general se apoya la saya, ¿no? Se apoya que la saya. Salve a la saya. Dini ni le ma. Di payan ni yet net in dara di asa. Kimiaru si te ma. Kulu kulu pini de yari mi chenari. ซุยนุยจินนาดิเมียชิมะลาไม่ดีโอดีฉิ่งนี้กูตําบูชิชิไอ้เนี่ยด้วยต้องปิ้วอย่างโหมีจินเนี่ยมีคนดิชิจาเลยล่ะตะคุกุตะโมซุยนุยจินนาดิคุณน่ะก็อะเรปชาจายะอะเย็ดแพลนปิ้วจาเพราะหลูเต็ดตัวดาเนี่ยซะ How? Kaunde mikon miten mitai de mikon phit par le. Aya yi chi de mikon ne phit par le. Ah, tu ga yishu ko le yong chi phi bi. Lo. Chana ro a long ga le tadi tha mi de bo le no. Dai me tu ga akhu acha do phaya ko twa ko kwe ni de. ปกติแล้วเครียดลงแล้วไม่ตัดมัดฉินออกกูก็เลยเนาะไอ้อะไรไม่จ่ายเองไม่รู้นี่มั้ยเลยสุดแล้วมีคนขึ้นไปเลยหุบไปเลยเนาะจนมามาผู้เสียดีมีคนไอ้นี่ญาติมาတော့นัมเบอร์ 1 Yung-chi-do-tu Ho-i-lo Mo-i-lo-sura-ga-ro Tu-ne-phi-ya-ja-re-ma-ve-si-me Chana-ro-ga-ro Athen-ne-a-mien-ma-ro Take yung-chi-tu-ho-ba-re Athen-ke-re-bo-li Tame-ku-ro-tu-a Byang-san-ji-phi-ni-re-sura-ka-ma-ro Na-le-ma-le-na-ng-si-ya Phi-ba-re Namat-tit ดูเยแกเตนจิงก็တော့ตู้เยยงจีจิงก็တော့ตะโหตะแกหุบดล่ะไม่หุบรู้ล่ะสว่าตูเนี่ยพยาเนี่ยเว้ยติมั้ยเลยเนาะอะจังตะแกยงจีตูไม่หุบแค่ลงไปเมียล่วยๆเนี่ยโอ แต่ชนอเปียกูสนปิดปุโลกเยดลาแล้วไม่ดีโหอปอยาเนี่ยยงจีไล่ดาล่ะโหตามังกาชังกายงจีไล่ดาล่ะตะเกก็สิทธิ์มันတော့ยงจีหุบโหล่ะสรแล้วไม่ติดดิมาတော့ชนเราเลยไม่ถูกมาผีชินไปไหนได้เกษรเราไม่รู้ตู้เยยงจีชินอสิทธิ์มันตะเกหุบแค่เยล่ะสรนี่ตะกูတော့เปียวชินนะ Number 1 ka tachu do lu ri ka ajang amyu myu chang tachya do yong ji chin ko tu ye nai ngai yi a chi ni chang la tou ma ho tu ye pa win chin ye phi si mu dan ko khana Makanai lo
လာလို့လည်းပြောစရာတချို့ရှိတယ်ဥပမာဟာကျွန်တော်တီးတဲ့တင်းလို့ဆရာတပါးဆိုရင်အရာနာမည်ကြီးတယ်တင်းလို့ဆရာဖြစ်ခဲ့ပါတယ်အော်ပြောလဲတော်ပါတယ်သူဟောတော့မယ်ဆိုရင်တောင်မှလူကြီးအများကြီးဘုရားကျောင်းလာတက်ပါတယ်တဏိသောခါမှာသူဒီကဘာကြီးမှာတော်ပြီးတော့ကဘာကြီးဖုံးကြီးစီမှာသူဘုရားဘာသာဖြစ်ကိုခံယူပြီးတော့ဘုရားဘာသာဖြစ်သွားတယ်ကျွန်တော်မြင်တဲ့နေရာမှာတောင်မှဖုံးကြီးတွေစွန်းလောင်းဖုံးကြီးတွေစွန်းတော့ခံကြွားတဲ့အခါမှာตัวเราพุงจีอวะติงกาอวะยองเนาะบ่เว็บผู้โหกัปปิยะดิวัดแต่โหอภูดิวัดพี่တော့ตะเป็ดลွယ်พี่တော့พุงจีดิน้อมมาพนัดมสีเวเนี่ยไล่ตัวละดิเฉิงๆจนเราตื้อแค่เลยจนเราခရိယံယုံကြည်သူတယောက်အနေနဲ့ကိုဆရာတော်တပါတစ်ချိန်တစ်ခါတော့ကျွန်တော်တို့ကြီးညိုလေးစားခဲ့တဲ့ဆရာတယောက်ကအဲ့ဒီလူအဖြစ်မျိုးကိုမြင်တဲ့အခါမှာတော်တော်လေးတော့စိတ်နာခဲ့ပါတယ်စိတ်မချမ်းမြေ့ခဲ့ပါဘူးဒါပေမဲ့တော်တော်ကြာကြာဖြစ်တဲ့အခါမှာတဖြည်းဖြည်းနဲ့ဟိုမြန်မာစကားလိုမှာကချီမန်ခုနှစ်ရက်ကဲ့ရဲ့ခုနှစ်ရက်ဆိုတလို့ပဲအစပထမပိုင်းမှာတော့အဲ့ဒီတင်းလို့ဆရာကိုယ်တိုင်ဘုရားဘာသာဖြစ်သွားတဲ့ကိစ္စကအယနာမီကြီးခဲ့တယ်ကြော်စောခဲ့တယ်တပိပိတော့လေဘူဒီယူသွားပြီးတော့တိတ်မပြောကြတော့ပါဘူးအရင်ဆိုတာကကြရတဲ့ကမ္မလူတွေတပီးအပြောနေလာကြတယ်။အဲ့ဒီတပီးပြီးနဲ့သူကခရိယံပြန်ဖြစ်လာတယ်။ပြန်ဖြစ်လာပြီးတော့အတင်းတော်တပားမှာသူမိသားစုနဲ့ကောင်းကောင်းစက်ကတ်ပြီးတော့တာမင်တာမန်နဲ့တင်းတာအနေနဲ့တက်ကြွစွာပါဝင်နေတာတွေ့ခဲ့ရပါတယ်။အဲ့တော့ကျွန်တော်တို့အနေကလေ့လာတဲ့အခါမှာအဲ့ဒီအချိန်ခါတုန်းကသူ့မှာဖြစ်အားတော်လီပြင်းထန်တဲ့အချက်တည်းတခုရှိဟာနဲ့တူပါတယ်သူ့မှာကကျွန်တော်ဟုတ်ဤလောမဟုတ်ဤဘုလောတော့တိတ်တော့အမှန်တော့မသိပေမဲ့ကျွန်တော်ကြားရတာကအဲ့လိုလိုသာကဘာကြီးဖုံးတော်ကြီးစီမှာတွားပြီးတော့အဲ့လိုသာမလုပ်လိုက်ရင်သူကထောင်ကြမဲ့အမှုမျိုးတစ်ခုဂျုံရတယ်လို့ပြောကြပါတယ်။ဘာလဲတော့လေကျွန်တော်တော့မသိပါဘူး။အဲ့ဒီလိုလုပ်လိုက်ခြင်းတာဖြစ်သူကခရိယံတေနုဆရာဘုရားကနေဗုဒ္ဓဘာသာအဖြစ်ကိုကြီးညိုကိုးကွယ်လာတဲ့အတွက်ကြောင့်ဆိုပြီးတော့ဟိုမြန်မာနိုင်ငံမှာလည်းပဲဟိုဒီလိုဖုံးကြီးဝက်လိုက်ရင်ကောအများကြီးအမှုပေါ်တာတွေပါရှိတယ်မလားအဲ့ဒါမကြခဏဒါကျွန်တော်ကြုံရတယ်အဲ့ဒါအဲ့ဒီအမှုကနေသူလွန်မြောက်သွားပြီးတော့တတော်ကြကြလူတွေမေ့လောက်ပြီးတိတ်ခယုမဆိုင်တော့ဘူးဆိုတဲ့အခါမှာသူကခရိယံအတင်းတော်တပါးမှာမိသားစုနဲ့ဝင်သွားတာကျွန်တော်တို့တွေ့တဲ့အခါမှာကျွန်တော်အနေနဲ့တော့အပြင်ပန်းတရံမှာအမှုမပတ်တာအဲ့ဒီဖြားအားကနေလွန်မြောက်အောင်သူကအပေါ်ရန်ဗုဒ္ဓဘာသာအကြီးခွန်ခဏဝတ်ပြီးတော့ဖြစ်သွားတယ်ဒါပေမဲ့
သူ့နှလုံးသားထဲမှာယေရှုကိုယုံကြည်ကိုးကွယ်တာတော့မလျှော့ပဲနဲ့သူနည်းနည်းအမှုတွေပေါ်လာတဲ့အခါမှာခရိယန်တင်းသားတယောက်အနေနဲ့ရိုးရိုးသားသားနဲ့သာမန်တင်းသားတယောက်လိုနှိမ့်နှိမ့်ချချာနဲ့ဘုရားဝတ်ကျောင်းတွေတွားတာတွေတွေ့ရတဲ့အခါမှာဒီတယောက်တော့ယုံကြည်ခြင်းမဆွတ်လွတ်ဘူးဆိုတော့ကျွန်တော်တည်တာတယ်တော့တချို့သောလူတွေကနိုင်ငံရေးကြောင်လားဘာလားတို့မဟုတ်နိုင်ငံတော်ရဲ့တင်းကျပ်တဲ့ဥပဒေကြောင်နေလားမသိဘူးအပေါ်ယံမှာတော့တခြားသောဘာသာကိုကိုင်းဆိုင်တဲ့လူလိုဖြစ်ပေမဲ့အဲထဲမှာတိတ်တိတ်ကလေးယေရှုကိုယုံကြည်တဲ့လူတွေအများကြီးရှိမယ်ဥပမာmiddle east မှာအရှိအလယ်ပိုင်းအာရဗ်နိုင်ငံတွေမှာအလုံးနီးပါးကမွတ်စလင်ဆိုတော့ခရစ်ယာန်ဖြစ်လာတာနဲ့ခေါင်းဖြတ်ပဲအဲ့ဒီမွတ်စလင်ကနေခရစ်ယာန်ဖြစ်လာတဲ့လူကခေါင်းဖြတ်ခံရယုံမကပဲနဲ့အဲ့ဒီလူကိုယဉ်နစ်ချင်းပေးတဲ့တင်းလို့ဆရာကိုပါခေါင်းဖြတ်လိုက်တာမျိုးလေးတော်တော်ပြင်းထန်တယ်ဟုတ်ပါမှာ sorry arabia လို့လိုအမျိုးမှာတတော်လေးဘာသာရေးမှာဟိုပြင်းထန်တယ်လို့ပြောရမလားဆိုဒါပေမဲ့အနောစရာကောင်းတာတစ်ခုကဘုရားသခင်ကမထူဖောက်နိုင်တဲ့အရာမရှိဘူးကျွန်တော်တို့ Philippines ကမြို့သမီးငယ်လေးတွေဟာ Philippines မှာကအင်္ဂလိပ်လိုယုံသုံးစကားအနေနဲ့တော်တော်များများပြောတဲ့အတွက်ကြောင့်အင်းဖိလစ်ပင်းစ်နိုင်ငံကအမျိုးသမီးငယ်လေးတွေကအင်္ဂလိပ်လိုမပြောနိုင်ကြတယ်လေဆိုတော့နိုင်ငံတကာမှာဖိလစ်ပင်းစ်အမျိုးသမီးငယ်လေးတွေဟာအင်ဖော်မအနေနဲ့မိုက်ပိုက်ဆံသွားရှာကြတယ်အဲ့ဒီအချိန်မှာဘတ်တရင်းဒီထွက်တယ်လေဆိုတော့Philippines အမျိုးသမီးတွေဟာသူအိမ်ရှင်တထေးနဲ့ဖောက်ပြန်တာတွေပြင်မာတာတွေအများကြီးကြာပြီးတော့ Philippines အမျိုးသမီးငယ်လေးတွေဟာတော်တော်လေးကိုနာမည်ပြတ်ပါတယ်ဒါပေမဲ့ဘုရားသခင်ကအနောဘွေရအတုံပြုတဲ့အခါမှာအဲ့ဒီလိုလူများရဲ့အမြင်မှာအထင်သေးရတဲ့ခံရတဲ့ Philippines အမျိုးသမီးငယ်လေးသူတွင်အာရဗ်နိုင်ငံမှာပြရခဲ့အတုံးပြုတ်ရတွေ့ရတယ်အဲ့ဒီဖိလစ်ပင်းစ်အမျိုးသမီးငယ်လေးတွေကအာရဗ်နိုင်ငံကိုရောက်တဲ့အခါမှာသူတို့တထေးတွေမိဘတွေကနေခင်းမှာအလုပ်သွားတဲ့ချိန်မှာအဲ့ဒီအမျိုးသမီးငယ်လေးတွေနဲ့သူတို့ရဲ့ကလေးတွေပဲကြံခဲ့တော့အဲ့ဒီဖိလစ်ပင်းခရီးယန်မလေးတွေကအဲ့ဒီကလေးတွေကိုတခြင်းတင်ပေးတယ်ပုံဝတ္ထုတွေပြောပေးတယ်ယေရှုအကြောင်းကိုပြောပေးလိုက်တဲ့အခါမှာကလေးတွေကတခြင်းလေးဆိုနိုင်တယ်ယေရှုကိုလည်းတီးပြီးတော့အများနုံညံ့တိမ်မွေးလာပြီးတော့အရင်နဲ့မတူဘူးပြောင်းလဲလာတယ်အဖေအမေတွေအလုပ်ကနေပြန်လာတဲ့အခါမှာတခြင်းလေးတွေဆိုပြတော့အဖေမေရီကအရန်အမောပြေတဲ့သဘောကြတယ်ပြီးတော့အိမ်ထောင်ရှင်မလေးပြောပြတဲ့ဝတ္ထုပုံပြင်ဒီယေရှုကြောင့်ဒီကိုပြောပြတော့အခုရဲ့ယဉ်တွေးကလေးတွေပြောတယ်ဆိုတော့လည်းအပြစ်တင်လို့မရတော့အဲ့ဒါနဲ့တချို့အာရဗ်အထေးတွေတတော်များများအဲ့ဒီဖိလစ်ပင်းစ်မလေးတွေကြောင့်ယေရှုကိုယုံကြည်လာတယ်ဒါပေမဲ့လူတိရှင်ကြာငါခရိယန်ဖြစ်ပါတယ်လို့လည်းမပြောရဘူးယင်းနှစ်ချင်းလည်းမခံရဘူးအဲ့လိုလိုလည်းပြောလိုက်ရင်လည်းသူတို့ခေါင်းဖြတ်ခံရမယ်တတော်ဥပရိယပြင်းထန်တော့ဒါပေမဲ့အယံယုံကြည်တယ်ယေရှုအထူးသဖြင့်အခုအီရန်မှာဆိုရင်တတော်လေးကိုနှူးထောင်းမှုဖြစ်နေတယ်မွတ်စလင်တွေဒါပေမဲ့ပေါ်တင်ကခရစ်ယာန်ဖြစ်သွားပြီလို့မချိညာရဲဘူးဂ
ជីញ៉ារ៉ានេះကိုတတ်ပစ်လိုက်မှာဆိုတော့အီရန်မှာအခုတိတ်ပုံခရိယန်ကြီးအများကြီးရှိတယ်တကယ်နမိတ်လက္ခဏာလဲသူတို့မြင်တွေ့ရနာယောဂငိမ့်တာတွေအစထူးခြားတဲ့အာနောဘွယ်ရည်လဲမူဒီအီရန်မှာကိုဖြစ်နေတယ်ဆိုတော့အပြင်မှာတော့မော့စ်ဒီသွားရင်လည်းသွားမယ်ပေါ့လေနော်မွတ်စလင်ပြားကြောင့်ဒီလည်းသွားကောင်းသွားမယ်ဝကြည်တန်းကြီးဒါပေမဲ့နှလုံးသားထဲမှာယေရှုကိုယုံကြည်ပြီးတော့ထာဝရအသက်ရတဲ့လူတွေလည်းအများကြီးရှိတယ်ဆိုတော့ကြားတယ်သာဒီနေရာမှာအခုနမိတဲ့မိခွန်းနဲ့ပတ်သက်ပြီးပြောမယ်ဆိုရင်တချို့ကပတ်ဝန်းကျင်ရဲ့အခြေအနေအရရကြောင့်ပေါ်တင်ခရီးရန်မဟုတ်ဒီလိုလဲရှိမယ်အခုကျွန်တော်ကိုယ်တိုင်ဒီမှာဒီပတ်ဝန်းကျင်ကခရီးရန်ကိုရန်စန့်ကျင်တဲ့ပတ်ဝန်းကျင်ဖြစ်ခဲ့တယ်ဆိုပါစို့ဥပမာကျွန်တော်ကိုယ်တိုင်ကိုအဖန်ခံရလို့အင်းယေရှုကိုယုံကြည်ကြီးတည်လက်လို့ပြောရင်11ဖြစ်မယ်နော်ဆိုတာဒါနဲ့ကျွန်တော်မှာ11မှာဒါနဲ့လာတည်မယ်အခုပဲယေရှုကိုမယုံကြည်ဘူးတော့ဘုလို့တော့ပြောလိုက်ပြောရင်တော့လွတ်မယ်ယေရှုကိုယုံကြည်သေးတယ်ဆိုရင်တော့လီးတော့မယ်နော်ဆိုရင်တော့ကျွန်တော်လည်းဒီလောလောဆယ်တက်ရှင်ဘူးအတွက်မယုံတော့ဘူးလို့တော့ပြောမှာပဲလွတ်ဖို့ခဏလွတ်ဖို့ဒါမင်းနှလုံးသားထဲမှာကျွန်တော်တကယ်ယုံကြည်တယ်ဆိုတော့ယေရှုတည်ပါတယ်တိတ်တော့မရဲတဲ့တတိကြောင့်လည်းယုံကြည်ခြင်းပေါ့ဆိုတော့ကိုယ့်ရဲ့ဝန်ခံနိုင်ခြင်းပုံမှာနဲ့ယုံကြည်ခြင်းပုံမှာဘုရားသခင်ကအဆုံးဖြတ်ပေးမှာဖြစ်တယ်တချို့ကအတေခံလောက်အောင်ကိုယုံကြည်ရဲတယ်တချို့ကတကားတော့ယုံကြည်ပေမဲ့ဒါလေးအခုလောလောဆယ်လွတ်ပြီးတော့ကျွန်တော်တိတ်တိတ်ကလေးပြောက်ဆုံးသောဝိညာဉ်တွေကိုတနည်းနဲ့ပြန်ဖန်းဖို့အခွင့်အလမ်းချင်းလုပ်မယ်ကွာဆိုပြီးတော့လောလောဆယ်လွတ်ဖို့ရည်ကြီးတယ်ဆိုတော့လွတ်ဖို့ကမယုံကြည်တော့ဘူးလို့ပြောကောင်းပြောမယ်ဒါပေမဲ့တိတ်တိတ်ပုံလုံနိုင်တဲ့နေရာမှာလှုပ်ရှားတဲ့လူတွေလည်းရှိကောင်းရှိမယ်ခင်ဗျားတို့တော့ဘယ်လက်ခံနိုင်မလားမသိဘူးကျွန်တော်တော့လောလောဆယ်လူတယောက်ကငါယေရှုကိုလက်မခံတော့ဘူးလို့ပြောပြီးတော့လောလောဆယ်လွတ်မြောက်ပြီးရဲ့အတွက်ပြောရင်လည်းကျွန်တော်ကတော့လုံးဝလက်ခံတယ်သူရဲ့စိတ်အားမထက်တန်ခြင်းတို့အပြစ်မတင်ပါဘူးဒါမှစိတ်အားထက်တန်တို့အတိခံဒီတန်အောင်ခံရတဲ့လူရှင်လဲဂုံပြုတ်ပါတယ်ချီးကျူးပါတယ်ဒါမဲ့လူဆိုတာတယောက်နဲ့တယောက်စိတ်အားထက်တန်မှုမတူဘူးလေဒါမဲ့ခရစ်တော်ကကယ်တင်တဲ့ကမှာကျွန်တော်တို့ရဲ့စိတ်အားထက်တန်မှုပေါ်မှာကယ်တင်တာမဟုတ်ဘဲနဲ့သူရဲ့အတိခံခြင်းကငါတို့အတွက်လုံလောက်တယ်ဆိုတော့ယုံကြည်သူတိုင်းကိုကယ်တင်တဲ့ယေရှုဖျက်ဖြစ်တယ်ဆက်အမ်းလို့လေဆိုတော့ဟာအတေးကြတော့အဖြေပေးဖို့ခက်ပါတယ်ဒါပေမဲ့တယောက်စီချင်းကသူ့ရဲ့ကဲတင်ချင်းနဲ့တကယ်ယုံကြည်ချင်းနဲ့ပဲတက်ဆိုင်မယ်လို့တော့ယုံကြည်ပါတယ်ပါဇက်ကနေမဖွင့်ပြောပြီးမဲ့အပေါ်ယံမှာတော့တခြားဘာသာလူလူဖြစ်ပြီးမဲ့အတွင်းနှလုံးသားမှာယေရှုကိုတကယ်ယုံကြည်ရင်တော့ကဲတင်ချင်းရမယ်လို့တော့ကျွန်တော်ပြောရတယ်ပြောချင်တယ်ဥပမာမြန်မာနိုင်ငံမှာကြားရကြဘူးပါတယ်တချို့ဗုဒ္ဓဘာသာယွာကြီးကြီးရှိခရိယန်ဆိုတာကြားတော့မှမကြဘူးဂျန်စာလည်းမတွေ့ဘူးဓမ္မတချင်းလည်းတစ်ခါမှမစူဘူးတယွာလုံးအိမ်ထောင်1500အိမ်ရှိ1500ယွာကြီးကတယွာလုံးကဗုဒ္ဓဘာသာခရိယန်ဆိုတာကြားတော့မကြဘူးပဲဒါကြီးရှိပါလေခင်ဗျဒါမဲ့တဏိသောအခါအဖိုးကြီးတယောက်ကမနေ့မှသူ့လီရီကလေးကိုကလိကလိရင်းနဲ့ဖိလစ်ပိုင်နိုင်ငံအရှိပြားတန်လွင့်တန်ကနေလွင့်တဲ့ဓမ္မတချင်းဒီချတော့နားထောင်လို့ကောင်းလားနားဆွင့်ရင်းနဲ့ခဏရင်တယောက်တော့သူကတက်တေခံလိုက်တရားဟောလိုက်နဲ့ဒါနဲ့သူကအဲ့ဒါနဲ့စိတ်နှလုံးအေးပြီးတော့ပြန်ပြန်နားထောင်ခြင်းတော့မနေ့တိုင်းလူတို့အဲ့ဒီအချိန်တရားအတိုင်းသူကအဲ့ဒီရေဒီယိုလေးကိုဖွင့်ပြီးတော့နားထောင်တယ်။သူကခရီးရန်တွေဆိုတာဘာလဲလဲမသိဘူးပါဘူး။
ျန်းစာဝလဲမပါအတင်းလို့ဆရာနဲ့လည်းမတွေ့ဘူးသေးပါဘူးဒါပေမဲ့အဲ့ဒီအတန်လွင့်တန်နာပြောတာကိုနားထောင်နားထောင်နောက်ဆုံးဆုံးတာအဲ့ဒီအတန်လွင့်တန်နာနေယေရှုကိုလက်ခံခြင်းနဲ့ဆိုရင်အခုဒီအခုပဲဆုံးဖြတ်လိုက်ပါဒီအခုကျွန်တော်နောက်ကနေလိုက်ဆူလိုက်ပါဆိုတော့ယေရှုကိုယုံကြည်လက်ခံဖို့ဖိတ်ခေါ်ခိုင်းတာနေဦးမျိုးစုတောင်းရင်းနဲ့အမျိုးကိုလိုက်ဆူရင်းလိုက်ဆူရင်းနဲ့ဟိုကဗုဒ္ဓဘာသာအဖိုးကြီးကယေရှုကိုတကယ်ယုံကြည်လက်ခံတယ်ကျွန်တော်ကဗမတ်ထားလေဆိုတော့မပါခံယူလဲဆိုတော့အဲ့ဒီလူက rapture ရောက်ရင်ပါတဲ့လူတွေမှာပါမယ်လို့ကျွန်တော်ယူကြည်တယ်ဘာဖြစ်လို့သူယေရှုကိုတကယ်ယုံကြည်ပြီကိုဒါကျွန်တော်တို့ခရိယန်ကိုသိဖို့မှကဲတင်ချင်းရတာမဟုတ်ဘူးကျမ်းစာကိုဖတ်ဖို့မှမဟုတ်ပဲနဲ့ယေရှုကိုလက်ခံမှကဲတင်ချင်းရတာဖြစ်တယ်ကျမ်းစာကိုချိန်ချိန်ဖတ်မယ်ဘုရားကျောင်းကချိန်ချိန်လာပြီမဲ့ယေရှုကိုလက်မခံဘူးရှင်တော့မရဘူးလေဒါမဲ့ယေရှုလည်းမကြဘူးဘူးဟိုကျမ်းစာလည်းမဖတ်ဘူးတည်ပြီမဲ့ယေရှုလက်ခံတယ်ဆိုတူတော်မှာဟုတ်မှာမင်းတန်းမှာခင်ဗျားတို့လည်းကြဘူးမလားမသိဘူးဆရာတမ်ကီးဆိုတာရှင်အဲ့ဒီဆရာတမ်ကီးကနတ်ကူကွယ်တဲ့နေဟာနေပြောင်းလဲလာတာသူပြောတယ်သူအိမ်မက်ယူပါယုံရောက်ရောက်ကောင်းကင်တက်သွားတာအဲ့ဒါသူနိုးလာတဲ့ကမှာအဲ့ဒီအเจ้าကိုပဲခေါ်အဲ့ဒီအเจ้าကိုပဲပြောသူကချမ်းစာ ਉ မပါပဲနဲ့၅နှစ်လုံးလုံးတရားဟောလာခဲ့တာ၅နှစ်နေမှသင်တို့ဆရာတယောက်နဲ့တွေ့ပြီးတော့ချမ်းစာ ਉ ဆိုပါလေအဲ့ဒီမှာကမှာအဲ့ဒီသင်တို့ဆရာသူ့ကိုတချင်းတပုတ်တင်ပေးတာတချင်းတပုတ်လုံးတော့မဟုတ်ခေါ်ရစ်လေးကိုပဲဘယ်နှယက်ဆိုလဲမသူတင်ခဲ့တယ်တဲ့အားနဲ့ဒီအခုဆိုတော်တော်လေးဘုရားကတုံ့ပြုတဲ့လူဖြစ်တယ်အဲကြောင့်ကျွန်တော်တို့ဒီနေ့ကယ်တင်ခြင်းဆိုယေရှုကိုယုံကြည်ခြင်းနဲ့မယုံကြည်ခြင်းနဲ့ပေါ်မှာမူတည်တဲ့အတွက်ကြောင့်သူရဲ့တယောက်စီတိုင်းရဲ့ယုံကြည်ခံယူခြင်းနဲ့ဆိုင်မယ်လို့ယုံကြည်ပါတယ်အဲ့လိုအဲ့လိုအဖြေပေးခြင်းပါတယ်နောက်တစ်ခုယေရှုကိုတကယ်လက်ခံယုံကြည်တဲ့လူတယောက်ဖြစ်ခဲ့တယ်ဆိုရင်တော့အဲ့ဒီယေရှုကိုဆွန့်လွတ်ဖို့လည်းမလွယ်တော့ပါဘူးမလွယ်တော့ပါဘူးပြီးတော့ယေရှုကမင်းတို့ကျွန်တော်ကျမ်းစာကြောင်းတက်တုန်းကနှမျိုးရှိတယ်cat theory နဲ့ monkey theory ဆက်ကြဘူးလားခင်ဗျားတို့ကြဘူးလေနော် cat theory ဆိုတာကကြောင်မကြီးကသူ့သားလေးသူ့ကလေးကိုဂုတ်ကနေကြိုက်ပြီးတော့တဲသွားတာ monkey ကမြောက်ကြတော့မြောက်ကလေးကအမေကိုဖက်ပြီးတော့တက်ပင်တကုံတပင်ပြီးတပင်ခုံတာကလေးကအမေကိုဖက်တယ်ဆိုတာတခါခါဖက်နိုင်စွမ်းသားမရှိလို့ပြုတ်ကြတဲ့အချိန်ရှိတယ်။ဒါပေမဲ့ကြောင်မကြီးကြတော့အာတန်နဲ့အရာကကုတ်ထားတယ်ဆိုတော့ဘယ်တော့မှလွတ်ကြတယ်ဆိုတော့မရှိဘူး။ဒါကြောင့်ကျွန်တော်ယုံကြည်သူခရိယနေရဲ့တတ်တာမှလည်းကိုကကုခွန်နာနဲ့ယေရှုကိုဖက်တာမဟုတ်ဘဲနဲ့ယေရှုကကျွန်တော်တို့ကိုကြိုက်ထားတာဖြစ်တယ်။ဖက်ထားတာဖြစ်တယ်ဆိုတော့ယုံကြည်တယ်။အမျိုးနှမျိုးရှိတယ်။ဒါတော့ခက်အဆက်ဆက်ညင်းလာခဲ့တဲ့စားသောဘေဥ္ဇာမန္တလေမန္တလေဆိုတော့တအားပြောမှုဖြစ်ပါတယ်ဒါမေရှင်ယောဟန်ခရစ်ကန်ကြီးတဆယ်ခဏကြည့်အောင်ကျွန်တော်အကျေတဝန့်ဖြည့်သွားမယ်ပြီးမှပြန်ဆွေးနွေးရအောင်နော senior angrian kanji 30 angae 30 lauk 17 lauk ga ni chin naw phat chin ne na thong pe paw na oh ko ma phat yang set phat yang 30 lauk ga ni phat yang takho di kho chin tat chin pyesi chin ga da la de nga mu ga to ro di atet lut yong ma mya ma ga thwe de pye atet ne pye song chin ga la de di set 17 ko phat yang kaung daw to thing le phi ကောင်းတော့သူထိန်ဒီ
သူတို့အဖို့လုံးကမိမြတ်သက်ကိုစွန့်တတ်သည့်စနစ်တို့များကိုပိုင်တော်တို့မဟုတ်တို့ထိတ်မဟုတ်တို့ငါဖြစ်တော်သူမှာတို့ထိတ်မဟုတ်တို့ငါဖြစ်တော်သူမှာတော်ခွေးလာသည်ကိုမြင်တယ်သူတို့ကိုပြစ်ထား၍ထွက်ပြေးတတ်သည်တို့ခွေးတော်ခွေးတွေလည်းသူတို့ကိုလူရက်၍ကွဲလွင့်စေတတ်သည်ဆက်ဖက်ရအောင်သူငါသည်သူငါဖြစ်၍သူတို့ भी အကျိုးကိုမမှတ်တော့ကြောင်းထွက်ပြေးတတ်သည်ဆက်ဖက်ရအောင်ငါဒီကောင်းတော်သူထိန်ဖြစ်သည်ခမီးတော်ဒီငါကိုတီးတော်မူပြီးရေငါလီလဲခမီးတော်ကိုသူတီးတကယ်တော့ငါဤသူတို့လဲငါတီးငါသူတို့ဒီလဲငါကိုတီးကြဤဆက်ဖက်ရအောင်သူလို့သူဖို့လို့ငါစွန်းဤဆက်ဖက်ရအောင်သူကြံတဲ့တော့မဝင်တော့အချားတော့သူတို့ကိုလည်းငါပိုင်ထိုးသူတို့လူကိုလည်းငါဆောင်ခဲ့ရမည်သူတို့ဒီလည်းငါစကားတော်နာသည်ဖြင့်သူချင်းတကူသူထိန်တပါသည်ရှိရလိမ့်မည်ဆက်ဖက်ရအောင်ငါဒီကိုအသက်ကိုစွန့်၍နောက်တပံယူအောင်မည်ဖြစ်တော်ကြောင့်ငါကမိတော်ဒီငါကိုချစ်တော်မူဆက်ဖက်ရအောင်ငါတက်ကူအဘယ်သူမျှမလူမယူကိုယ်လူလျောက်ငါစွန့်နေကိုတက်ကိုစွန့်ရတော့ခွင့်နဲ့နောက်တဖန်ငါတက်ကိုပြန်ယူရတော့ခွင့်နဲ့ငါနိုင်ရှိတယ်သူအခွင့်ကိုခမီးတော်ဒီငါကိုပေးတော်မူပြီဟုမိန့်တော်မူ၏ဆက်ဖက်ရအောင်သူစကားတော်ကြောင့်ယူရလူတို့ဒီတဖန်ကွဲပြားခြင်းရှိကြနေပေါင်းကျွန်တော်သူချင်းဒီထဲမှာပါပဲငါသူတို့ကိုငါလက်ထဲကနေဘသူကမှမနှုတ်ယူနိုင်ရဆိုရှိတယ်မလားကြောက်ဘူးတလားမဘေးတီအခုအနာမရှိမယ်နည်းနည်းဝိုင်းစရာကိုပါအောင်မာရီကောင်းတော့အခုနဘေးတီရောက်တော့ပြီလေနစရှိမှာနော်ဟုတ်လေဟုတ်တယ်ဟုတ်တယ်နစရှိဖတ်ပါဦးသာဝရတဲ့ကိုလည်းငါပေးဤထိုသူတို့ဒီပြည့်ချစ်စင်းတဲ့အစဉ်ပြတ်ကင်းလွတ်ကြပြီအတဲ့သူမြတ်ထိုသူတို့ကိုငါလက်မှမနှုတ်မယူရဒီဂတိတော်ကိုကျွန်တော်ဖတ်တဲ့ခါမှာကျွန်တော်တို့ယေရှုကိုဖက်တာမဟုတ်ပဲနဲ့ယေရှုကကျွန်တော်တို့ကိုဖက်ထားတာသူ့လက်တော်ထဲမှာထားတာဖြစ်တော့ကြောင့်အယံလုံးချုံတယ်လို့ကျွန်တော်ပြောချင်တယ်။ဒါကြောင့်အဲ့ဒီအကျန်ပိုက်တွေကိုထောက်ပြီးတော့ကျွန်တော်ကတော့လူတယောက်ကယေရှုလက်ထဲတကယ်ရောက်ပြီးကယ်တင်ခြင်းရပြီဆိုရင်တော့မရှုံးရှုံးတော့ဘူးလို့ပဲကျွန်တော်ကယုံကြည်တယ်။ဒါကျွန်တော်ယုံကြည်ချက်ပြောတာ။အာမင်။ဒါမဲ့ခုနပြောတဲ့အချင်းကြီးကြောင့်ဘယ်လိုလဲတော့မသိဘူး။ဒါမဲ့ဒါကျွန်တော်ရက်ခံယူချက်ကိုပြောတာ။ဥပဒေကိုပြော။အရန်ဖြစ်တဲ့ပြတ်အမှန်တကူနှစ်ထောင်နဲ့30နဲ့9ဒီဇင်ဘာလ16ရက်နေ့မှာမဟုတ်14ရက်နေ့မှာဖြစ်သွားတယ်ကျွန်တော်အတင်းတော်ကလူတယောက်အယန်ဘောနဂိန်ဖြစ်တယ်အယန်လည်းဖြစ်အောင်ဖြစ်တယ်ကျွန်တော်တို့ယက်ရှိလာမြတ်သူ့ကြအယန်နှူးညံ့တိမ်မိတယ်နှိမ်ချတယ်ဒါမဲ့ဘယ်ချိန်မှာစိတ်ကြယောဂါရောက်သွားတယ်လည်းမသိဘူး။နှစ်ပတ်လောက်ဖြစ်တယ်လို့တော့သူ့အမျိုးသမီးကပြောတယ်။ဒါနဲ့သူ့ရဲ့သူကတားလဲစက္ကတ်တယ်တားလဲယုံကြည်တယ်ဒါကြောင့်ကျွန်တော်ကသူ့ကိုလုံးဝအယံသဘောကျလို့တင်းတော်လူကြီးအတိတ်တောင်ခန့်လိုက်တာစက္ကတ်လိုက်တာတလားနှစ်လားလောက်ပဲရှိသေးတယ်ဒါနဲ့သူကတဏိကြတော့တဏတ်ယူပြီးတော့သူ့သားနှစ်ယောက်ကိုပစ်တက်လိုက်တယ်အဲတူစားမှာရှင်းနစ်ကလေးနဲ့ဆယ်နစ်ကလေးလမ်းတည်းအလဲကကောင်လေးကတော့အငယ်ကောင်ကိုပစ်တက်တာမြင်တာနဲ့ထွက်ပြေးလို့ပုန်းလို့လွတ်သွားတယ်ဒါမှမဟုတ်3ယောက်သလုံးပစ်တက်မှာနောက်ဆုံးသူ့ကိုယ်ကိုယ်သူလည်း
ဘိုက်ကနေပြစ်လိုက်တော့သုံးယောက်စလုံးတစ်ခါတည်းကြွတာဒါကျွန်တော်အတင်းသားပဲတတော်ဝနေ့ဆရာကောင်းတယ်အရာနုံညံ့တိမ်ဝေးရဲ့အရာလဲဆက်ကတဲ့အရာယုံကြည်ခြင်းနဲ့ပြင်းထန်တယ်ပေးကမ်းခြင်းနဲ့အရာရဲ့ရောတယ်အရာလဲအနွန်တာခံတယ်အရာလဲလူတွေကိုချစ်တတ်ကူညီတတ်တဲ့စိတ်နဲ့သဘောထားတဘောထားလဲတအားကြီးရဲ့ဒါပေမဲ့နပတ်တွင်မှာသူ့အဖေကကျွန်တော်ပြန်ပြောတော့လူရငါ့ကိုတတ်ချင်တယ်တဲ့ငါ့ကိုတတ်ဖို့ပဲလူရလိုက်ရှာနေကြတယ်ငါတည်ရင်ငါသားမရဒီဘလူနီမလဲမတည်ဘူးအဖေလို့ခဏခဏလာမေးတယ်တဲ့အဲ့ဒီတော့သူ့အဖေလည်းနင်ကွာဘာလို့ရှောက်ရှောက်စကားပြောတာလဲဆိုတော့သူ့အဖေကစူပဲစူနေအနေညညကြံလဲအိတ်လုံးမရဘဲနဲ့သူထွက်ပြီးတော့အဲခန်းမှာတယောက်တည်းငုတ်တုတ်ထိုင်ပြီးတော့သူ့မျိုးသမီးကသွားခေါ်တယ်သွားသွားချော်တယ်လာပါအိတ်အောင်ဘာမှစိတ်ညစ်မနေနဲ့ဗာညာနဲ့နင်းမကြောက်ဘူးလားငါတို့အိမ်ပေါ်မှာလီရင်ပြန်နေပြန်နေပြီလေဘုံချဲတော့မှာငါတို့သမီးသားစုလုံးကိုလူတွေဖမ်းတော့မှာငါတို့ social တွေလည်းပြတ်တောင်လူတွေလောက်ကုန်ပြီ full gospel assembly ကလည်းငါတို့ကိုအတင်းတော်လူကြီးခန့်တယ်လို့လုပ်ခဲ့ပြီမဲ့အခုမကြိုက်တော့ဘူးတဲ့သူဘာတန်ဒီကြမ်းမလဲမသိဘူးအဲ့ဒါပဲပြောနေတာတဲ့အားနဲ့သူမျိုးသမီးတွေသူ့အမေတွေသူ့အဖေတွေသူ့မျိုးသမီးတွေဘယ်လိုပဲချော့တော့မရအဲ့ဒီမျိုးသမီးတွေလည်းကျွန်တော်တို့ကဒီကြောင်းမပြောလို့လေကြတော့တိတ်မကြဘူးနေ့3ရက်တွင်ဖြစ်သွားတဲ့ကိစ္စဆိုတော့လေမတိလိုက်စနေနေ့မနေ့တစောကြီး9နာရီမှာသူ့အမျိုးသမီးအလုပ်သွားတဲ့အခါမှာအဲ့ဒီနေ့ထူးထူးခြားခြားသူ့အမျိုးသမီးလိုက်သွားတဲ့ကားနာထိလိုက်ပို့ပြီးတော့ချစ်တယ်နော်ချစ်တယ်နော်ဆိုပဲပြောတယ်မပြောစဖို့ဒါဒီပြောပြောပြီးတော့သူ့အမျိုးသမီးကထိုးတော့ထိုးစမ်းနေတော့လို့ခါစားဒါလေအဲ့နဲ့9နာရီလောက်ကြာရင်ဝေါ်မတ်သွားမယ်ဆိုတော့ကလေးနုမုံလီသွားတယ်သူကလေးတိတိလေးမင်းကလေးတိတိလေးကိုလည်းသူကပဲကြောပိုးနေတာဖခင်เจ้าမှာချီးမွမ်းပြီဆိုရင်ဒီကလေးကြောပိုးနေပဲသူကတကားတယ်အားရပဲချူစက်ကနေတဲ့လူအဲ့နဲ့သူ့အမေလည်းရှိတယ်သူ့အဖေလည်းရှိတယ်သူ့ရဲ့ဝမ်ကွဲတွေလည်းအိမ်ထဲမှာပြည့်စည်ရဲ့သူ့ကလေး3ယောက်4ယောက်ကိုကားကူတောင်ထဲမှာခေါ်သွားပြီးတော့သူ့အဖေမေတွေစဉ်းစားတာဒီသားဖတွေကားကူတောင်ထဲမှာပဲဆော့ဖို့တွားကြတယ်လို့ပဲထင်ခဲ့တာပေါ့ခဏနေကြတိုင်းတိုင်းဆိုအတန်ကြတာဟာပါတန်လဲဆိုခုနအလတ်ကောင်ကတော့ပြေးဝင်လာပြီးတော့အိမ်ထဲကအိတ်ကန်းရဲ့ဘာလဲမွေရထဲမှာပုံရှိုးနေတယ်တခါတည်းခဏနေတဲ့ရန်နန်ဒီထွက်တာနဲ့သူ့အဖေရောအမေရောသူ့ညီမရောအဲ့ဒီရန်နန်ရှိတဲ့ဘက်ကိုတွားကြည့်ရကံကလေးအငယ်ကောင်ကတည်သွားပြီအကြီးကောင်ကအနားမှာရက်နေအကြီးကောင်ကိုလည်းပစ်ထည့်လိုက်တယ်အဖေအမေရှိမှာကိုနောက်ပါသူ့ကိုကိုရွယ်ပြီးတော့ပြစ်တယ်သူ့ကိုကိုပြစ်နေခါနီးမှာသူ့နာကြောပိုးတဲ့သမီးလေးကရှိသေးတယ်အဲ့ဒီကြောပိုးတဲ့ကလေးကိုသူ့အပြင်ရော့ရော့နင်းကလေးကိုလည်းပူးမနေငါခြိလိုက်မယ်ဆိုကလေးကိုယူလိုက်နေတော့မှသူကသူ့ကိုကိုပြစ်လိုက်တော့မသားမိမသားနိုင်တော့ဘူးဒါပါ3ယောက်ဆုံးတည်သွားတယ်ဒီဖြစ်တဲ့ဖြစ်ကျွန်တော်လက်တွေ့ကြုံခဲ့တဲ့အရာ2019ကုန်ခါနီးတတော်လေးယူကျုံးမရပြခဲ့ဒါမဲ့ကျွန်တော်လည်းစူတောင်းတယ်ตา၂ယောက်ကိုလည်းပြစ်တတ်တယ်သူ့ကိုလည်းပြစ်တတ်တယ်သူ့အပြောရသူ့အမျိုးသမီးစီပါငါတို့မိသားစုလို့အားလုံးကိုလူတွေကတတ်တော့မယ်လို့ပဲပြောပြောနေတော့အဲ့မှာကျွန်တော်ပါနားလေလိုက်လဲလဲဆိုတော့
ငါကလေးတွေသူများလက်ချက်နဲ့တီမဲ့အတူတူငါပဲတတ်လိုက်မယ်ဆိုရက်စိတ်ကူးမျိုးရသွားတယ်နဲ့သူတွေကြည့်ရတာကလေးနှစ်ယောက်တီးတယ်သူကိုယ်တိုင်လည်းအဆုံးစီရနေတယ်ရဲတွေကအလောင်းထမ်းသွားတယ်အဲမှာဘလူနစ်သိစကားပြောရမှန်းလဲမသိဘူးဆူတောင်းဆူတောင်းတော့ဘုရားသခင်ကျွန်တော်ကိုခေါ်နှပြီသူဟာတကယ်ကဲတင်ချင်းရတယ်ဟန်ဆောင်တာလည်းမဟုတ်ဘူးတကယ်လည်းယုံကြည်ခြင်းသာတန်တယ်ဆူတောင်းခြင်းလည်းအာတန်တယ်နှိမ်လည်းနှိမ်ချတယ်အတ္တအဖြစ်နဲ့တကယ်ကဲတင်ချင်းရမှတိတာလွန်းအားကြီးပါတယ်ဒါပေမဲ့အခုကသူ့သားနှစ်ယောက်ပါတတ်လိုက်တယ်သူ့ကိုတတ်တယ်တော့တတ်တယ်တော့ကျွန်တော်ဒါတော့စာတန်ကတတ်တာဟိုကကုနာရှင်ရအခရင်ကန်ကြီးတဆယ်အငဲတဆယ်ပြန်ထူပေးရပါဘူးအငဲတဆယ်ကိုပြန်ထူပေးလို့ရလားမလဲအခန်းကြီးတဆယ်အငဲတဆယ်တခိုးကြီးဆိုဟုတ်ပြီအဲ့ဒါဖတ်ရအောင်ဆိုတော့သာသာတန်ကတော့ကိုခန္ဓာကိုတော့တတ်နိုင်တယ်ငါတို့ရဲ့တက်ဝိညာဉ်ကိုတော့မတတ်နိုင်ဘူးအာမင်ဒါကြောင့်ယေရှုကပြောတယ်လေခင်ဗျားတို့ရဲ့ကိုခန္ဓာကိုပဲတတ်နိုင်ပြီးတော့ကိုတတ်နိုင်တဲ့သူကိုမကြောက်နဲ့တဲ့ကိုခန္ဓာနဲ့စိတ်ဝိညာဉ်ကိုပါငရဲပို့နိုင်တဲ့ဘုရားကိုပဲကြောက်ပါလို့ယေရှုပြောတယ်လေဒါတော့စာတန်ကတော့သူတို့တာဖတ်၃ယောက်ကိုကိုခန္ဓာနဲ့တော့တတ်လိုက်ပြီ။ဒါပေမဲ့သူတို့ရဲ့အသက်ဝိညာဉ်ဒီကဲတင်ခြင်းရပြီသားဖြစ်တယ်။ဒါကြောင့်ဒီနေ့မနေ့ကျွန်တော်ပြောတယ်။ကျွန်တော်လူမှာပါရှိတယ်။၃ခုအဖွဲ့ရှိတယ်။ဘာပဲလဲ?ဝိညာဉ်၊စိတ်၊ကိုခန္ဓာ။ကျွန်တော် born again ဖြစ်တဲ့အခါမှာဝိညာဉ်ကထာဝရအသက်ကိုရတာဖြစ်တယ်။အာမင်။မကုံဆုံးတော့မယ့်အသက်ကိုရတာဖြစ်တယ်ဝိညာဉ်က။အာမင်။ဒီစိတ်ကဖောက်ပြန်နိုင်တယ်ဒါပေမဲ့ဝိညာဉ်ကထာဝရတန်ရှင်းသွားပြီတကယ်လူကဝိညာဉ်အာမင်ဒီဝိညာဉ်ကထာဝရတန်ရှင်းသွားပြီထာဝရတက်ရသွားပြီဒါပေမဲ့စိတ်ကကြောင်ကြားတွေဖြစ်နိုင်တယ်စိတ်ကဖောက်ပြန်နိုင်တယ်အခုကျွန်တော်တို့ကြီးစိုးတော့တက်တက်ကြောင်အတိတရားလေးနဲ့နေကြတာနော်စိတ်နေနေဖောက်လိုက်ရင်ဖောက်ပြီလေအခုမှ enzyme enzymes ရဲ့အသိမိယောဂါရှိတယ်ဆိုကျွန်တော်ကရမ်းကြီးညူလေးစားဆရာကြီးဦးမျိုးချစ်ဆိုနေပေါင်းများဆိုကျွန်တော်ဝိညာဉ်ဖောက်ခင်ကြီးအခုဆိုသူတတိမိကုန်ပြီအခုပြောပြီးသားခဏနေမတိတတိမရတော့အခုဂတိပေးတယ်ခဏနေငါဘယ်တော့ငါဂတိပေးတယ်လဲဆိုအမျိုးတွေကျွန်တော်ရဲ့စိတ်နေသဘောထားကအရန်ကြောက်ဆရာကောင်းတယ်ဖောက်နိုင်တယ်ဒါပေမဲ့မဖောက်နိုင်တော့တာအပြင်ကျွန်တော်တို့ရဲ့အသက်ဝိညာဉ်ဒီယေရှုအသွေးတော်အပြင်ထာဝရတန်ရှင်တော်ဖြစ်တယ်ထာဝရတက်ရတယ်ဖြစ်တယ်အာမင်သူနည်းလကောင်းပဲဒီကုခန္ဓာကိုစာတန်ကယောဂာနဲ့လည်းဖြစ်စည်းနိုင်တယ်စိတ်ဖောက်ပြီးတော့ကိုယ့်ကိုယ်ကိုကျူးဆွဲချက်ပြီးတော့တည်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့အသက်ဝိညာဉ်ဒီထာဝရတက်ရပြီသားဖြစ်တယ်အာမင်ဆရာကျွန်တော်တို့အတင်းတော့တခြားမပြောနဲ့ဘူးကျွန်တော်တို့အတင်းတော့မှကျွန်တော်သူတို့တာဖတ်၃ယောက်ဟာစာတန်ကသူတို့ကိုခန္ဓာကိုတတ်တာဖြစ်တယ်သူတို့ကတော့ကောင်းကင်နိုင်ငံမှာဤကံမှုချက်တွေ့ရမယ်လို့ကျွန်တော်တုံးဝယုံကြည်တယ်ယေရှုအတွေ့တော်ပြန်ကြတဲ့ခြင်းရပိသားဖြစ်တဲ့လို့ကြောင့်သူတို့စိတ်ဖောက်သွားလို့ဥပမာအယူတယောက်ကဒီမှာလူတယောက်ကိုဓာတ်နဲ့လာထွေးရင်အဲ့ဒီအယူကိုအရေးယူလို့မရတော့ဘူးလေသူစိတ်မမှန်တော့ဘူးဆိုမှတော့ဟုတ်တယ်မလားဆိုတော့လောကဥပဒေအကြောင်းအရာတောင်မှစိတ်မမှန်တော့တဲ့လူကိုအရေးယူလို့တော့မရဘူးဆိုရင်တော့ဘုရားသခင်ကပူတိမှာဗောအာမင်စိတ်မမှန်လို့သူ့သားတယောက်ကိုတတ်ပစ်လိုက်တယ်အလွန်တော့စိတ်မကောင်းစရာပါပဲ
နောက်ဆုံးသူ့ကိုသူသားတောင်မှအဆုံးစီရင်လိုက်တယ်သူကလေးကတော့အယောင်ကြီးခွဲစားဖြစ်ပြီမဲ့ဒါဘသူလက်ချက်မှာတော့သူ့လက်ချက်နဲ့သူဖြစ်တယ်လို့ပြောမယ်ဆာတန်ကသူ့ရဲ့စိတ်နှလုံးကိုဖောက်ပြန်စေတာမတတ်နိုင်တော့ဘူးလေဒါကြောင့်ဆာတန်ကတခိုးပဲလူတတ်တမပဲဖြစ်စီရဲ့လူပဲဟုတ်တော့ယေရှုပေးတဲ့သာဝရတက်ကတော့အမြဲတမ်းတည်မြဲပါတယ်ဒါကျွန်တော်ဟောလိုက်တော့ကျွန်တော်ကိုယ်တိုင်ကလည်းသဘောပေါက်တယ်ဒါမဲ့ပြောမယ်နော်ကျွန်တော်တခြားလူမဟုတ်ကျွန်တော်အတင်းတော်ကလူတချို့ဘုရားကြောင်းမလာကျွန်တော်မနာကျွန်တော်တနစ်ကျော်ပြီကျွန်တော်စုံစမ်းနေโอ้ตรุมิตาสุริบ่ลุ้มล่ะร่อล่ะแลจนโกเมษိတ်ซูดาล่ะตรุกูป้องเต็นสัสสันมีดาเมียมาตวาระเมษีดาล่ะลุกจะบ่าวเนเนถอกลั้นไปจะบ่าวสงสารไปจะบ่าวลุจนมีแต่คําเดี๋ยวรอตัวล่ะเปอไอ้นี่ตาบะ3หยกตีได้เกษาเลยฮะตาบะตีได้กิสสะบาผิดหลุเลยซะเสียก็ไอ้ตาบะ3อย่างหางเยไม่อยากกูแกเตนชินไม่สงชုံกูก้องเกนနိုင်ငံยောက်มั้ยด่าซาตานก็ตะเมนเตเตเตรุสึกกูยูจองหลุไล่ลุตรุลุซาตานก็ตรุกูขันนาวดอตะตรุวิญญาณดอซาตานตัดลุไม่อยากรอบ่เสียเปียวบ่ตรุแกเตนชินไม่สงชုံกูเสียฮ้อลุอะห่ากูตรุตะตะบ้อไม่ตูลุพะยาจองมะลาดอดาลุเปียวดอโอ้ဟုတ်လားအဲ့ဒါတော့ကျွန်တော်လည်းမတတ်နိုင်ဘူးကျွန်တော်လည်းတကယ်ယုံကြည်လို့ခေါ်တာဘဒုကူမလည်းဆောင်းပြောတာမဟုတ်ဘလူကူမလည်းနာစီဘူးပြောတာပေါ့ကျွန်တော်လည်းတကယ်ယုံကြည်တယ်သူတကယ် born again ဖြစ်တယ်ဆိုတော့ကျွန်တော်တည်တယ်ကျွန်တော်ယုံကြည်တယ်ဒါပေမဲ့အဲ့ဒီ3 4 5ရက်တည်းစိတ်ဖောက်ပြန်ပြီးတော့ตัวมิวตะมิซองรุเอ็งปัดปัดเลยมาเยรียปัดปัดเลยคูจีนี่บีเนนมาจ้าบุล่ะบาบลุไอ้ด่าเลยตัวมิวตะมิคณะๆตัวบอกเลยเสียกะยองจอกจาผิดนี่บีลัวสึกกะยองกะจาผิดนี่ได้กามาไม่ตัดไหนดอกวะเลยตู้กูตู้ตัดติยงกะตู้ต้านเนี่ยเอาบาตัดติไล่ดอกไม่เหลือบุเตนุเสียเตี่ยวอินเนี่ยไอ้ไอ้มาติอาฮ้อย่าดาดาแม้วิญญาณเนาะจนตะเกคนาบีသူတို့တာဖတ်တော့ဟဲ့စာတန်တတ်တာစာတန်တတ်တာဒါမဲ့စာတန်ကသူတို့ဝိညာဉ်ကိုမတတ်နိုင်ဘူးယေရှုအပြင်သူတို့ဝိညာဉ်ညီထာဝရတဲ့ရပြီးသားဖြစ်တယ်ခေါ်လိုက်တယ်သဘောကျတဲ့လူလည်းရှိတယ်အများပြတ်တော့သဘောကျကြပါတယ်ဒါပေမဲ့တယောက်စနှစ်ယောက်ခစားတော့လုံးဝမကြိုက်အဲ့ကျွန်တော်လည်းမတူလေသူတို့တာပါသုံးတော့ခုချိန်ဆိုငရဲမှာအော်မယ်ဆိုရင်လည်းဘာလာတော့ကျွန်တော်ကိုယ်နိုင်ကလည်းလက်မခံနိုင်ဘူးလားယူပါတယ်ဆိုတော့ဘယ်လိုလုပ်တော့မလဲကျွန်တော်တို့အိုကလိုမာစတိတ်ကလည်းလောအစ်စ်ထုတ်လိုက်တယ်လူတိုင်းလွတ်လပ်စွာတနတ်ဝယ်ခွင့်ခိုင်ဆောင်ခွင့်ပေးတယ်ဆိုရင်ဥပဒေအစ်စ်ထုတ်လိုက်ပြန်ရောလူတိုင်းဝမ်းမန်းမှာတွားပြီးတော့ဒီနောက်ကြိုက်တယ်လို့ဝယ်လို့ရတဲ့ကိစ္စကြီးပြန်အစိုးရကိုယ်နိုင်ကဥပဒေထုတ်မှာတော့လည်းမတတ်နိုင်ဘူးသူကသူကပြောဝယ်ပြီးတော့တခါလိုက်တာနဲ့ပြစ်ထည့်လိုက်တာတခါကအစိုးရပြစ်လို့လို့တော့ပြောချင်တာဒါနဲ့ဆိုရင်တော့တော့တည်မှာမဟုတ်လေနော်ဘုရားတယောက်ရှိသေးတယ်အဲ့ဒီတော်စားပဲအဲ့ဒီဘုရားကြောက်မလာချင်တော့တဲ့လူတွေရဲ့ရှင်မျိုးတွေပဲသူတို့ကဒုလ္စာကနေတခြားမြုပ်တမြုပ်မှာတော့ပြောဆူစီလိုက်နေတာအဲနဲ့သူတို့နေမကောင်းလို့ဆိုပြီးတော့သူ့မိကသူတို့ကိုပြုစုဖို့တွားတာပြုစုဖို့တွားတော့အဲ့ဒီကောင်လေးကလည်းစိတ်ဖောက်နေတာသူ့အမတွေသူ့ကိုယ်တွေသူ့မိသားစုတွေဆူစီလိုက်နေတော့အဲ့ဒီနေမကောင်းတဲ့ကောင်လေးနဲ့အမေ90ကျော်အမေသူ့ကိုပြုစုဖို့တဲ့အမေပဲကြံတော့တခေါ်ရဲစိတ်ဖောက်ပြီးတော့ဓာတ်ယူပြီးတော့သူ့အမိရဲ့ level ကိုဖြတ်လိုက်တာရဲရဲဆက်ဆက်ကိုဖြတ်ပြလိုက်တာသူ့တကူလုံးမှတွေးနေပြီကျန်
ตัวมีแกงกูเผ็ดพี่รอตัวฟงเสร็จได้อดีตนี่งารอดเสียนเย็นเลยมาทูรอบ่าวอะคูอเมกูเว้ยด่าเนี่ยเลยเป็นเผ็ดไล่ได้งาเลยตีฉันเลยเปล่าเด้ตูใส่ไม้ได้จริงมาบ่มาไม่ติวตัวอเมอยู่เลยเป็นเลยเผ็ดพี่รอตะดิยะล่ะรอ ตัวเบลอเยสเสร็จเลยสอตาขันซาลาเลยตัวแต่เนี่ยเอดีด่าเนี่ยเวตุกุกุโทรอ่ะแต่เป็นแม่แต่นั่นส่วนตัวเตี้ยบีด่าเลยสอนารอตุกุตัวเตี้ยมาโทรไหนบุเย่ก็เชิงมีมีลูกตัวด่าอย่างด่าอย่างนี้เนี่ยสิ่งเต็มท่าเลยอ่ะยันต์ตั้งนานเสียก่อนเลยฉะนั้นเพื่อนฉะนั้น ใส่เผาได้ค่ะไม่ตั้งไหนมุลีไม่ตั้งไหนมุไม่ตั้งไหนมุไม่ตั้งไหนมุเผาบีสุระคุณครูอาจารย์เต็มเต็มมาจันทร์อายันจีนิวลีซาร์เลยกูจีเดียวเชียร์เอริเอลไซมาสุระอัตติมีพี่ยงกันเอาสุดตุกุตุมีเนี่ย ตัวมีตัวมีเลยมันตีดอกตัวมีกูต้องมันตีดอกเอาส่งกระโหลกไปเนี่ยมาพิจารณาเนี่ยยังยังจะคนมาตัวเองมาเสียนต้องตัวไหนไปรอซาเลยเอ้ามิวจะมันตั้งไหนเราดิตัวเจ้าเสียรู้ตัวกาจีนิวลิซาเลยถ้าตัวเป็นเสงูตัวไหนซานี่ลูเซ็งไม่ใช่หรอกกะลีมวยกินซะกะลีเซ็งไม่ใช่หรอกสรุปจ้า อะไรไม่รู้พี่อาจจะเก่งก็ยิ่งสื่อเงียบปุ๊บไม่ละสินซาเสียมาปุ๊บเอาอะไรวิญญาณก็เกิดเป็นชิ้นยาปีตาบ้าอเมนยิ่งสู้ยงจีเดียสุยนบ่เลยยิ่งสู้ยงจีปีตาสุยนบ่เกิดเป็นชิ้นยาปีตาอเมนอันนี้เจ้าหน้าที่เนาะก็เช่นเสียมาเที่ยวเสีย เจนเซียมาเลยเจ้าหน้าที่เสียเอริเตียวตู้ตานี่เอาไปเลยตินั่นเนี่ยปิดตาเลยเดตู้กูตู้เลยปิดตาเลยเดสโรกางเกงนั่งไงยาวกว่ามาละอะคุตัดตอมีนี่เดนอเสียลูกลามีโรเจ้าหน้าที่ชีชีวิวิมาเบียวมาเหตุมาเนี่ยตะคุมีไม่เนาะ อากูมีจินามาสีเลยเขมียากูเขมียากูเสียวันเดียวสีเลยตัวกูเกิดเองเชียร์เลยบ่นเกินพี่เด็กตีละตีเลยอากูเขมียากูว่าใส่ผ้าบล็อกเขมียาพี่เนี่ยมีกูตัดพี่รอตัวกูปิดตาเย็นเขมียากูบ่นเกินยาปิดตาเงยเย้าไม่รู้เขมียาเทนเลยนะอีโฮเดนอ ลูเรียตุมยาเกิดสามาจารองเงยเย้าไม่เลิกเทนไปกูมีตาสุจิโนไม่เอาหรอกมาเรื่องมาละตุมยาเอ้ยเกิดสามารองเงยเย้าเงยปูจาเลยกูมีตาสุจาเอ็นโนเอ้ยเขาเดนโนชอบพี่อะไรกันอาจารย์นรุตเตียบาร์เลยมิตรอะไรปูชีบาร์เลย บาปิลูตัดเดเลยบาปิลูพิจารณาเลยบาปิลูดามิวตูเลิกเดเลยพิอาตีบาร์เลยอามาอามันมาเข้าไว้ในลูกคนน่ะอเมกูเลเวนยี่ยี่สิบตัดอเมนูยี่เต้าแค่เดือดรัวอเมกูเลเวนมาด่าเนี่ยคลีบีรอมันตีมาเช่นตัดเดือดสุดแต่ดีอะไรเนี่ยตุลุงว่าใส่มะกรูดตุกุตุตัดดิฉันว่าแต่ไม่ด่าเนี่ยสุด ตัวมันตีแค่เยี่ยมีตัวเลยแต่นั่นในส่วนตัวคนที่ไปเลยฉะนั้นเดี๋ยวเจ้าหนีพิบัติเลยโลกมันพิบัติหนีมาเลยแล้วนี่นะจิโน่ที่เกิดเองเช่นส่งมาแล้วมาส่งบูรณาสุดกิจสัญญาจีมาตัวพิจารณามีคนจีเลยแค่เสร็จมาสิเขวาเลยคนนั้นก็พิโอเลยตัวยงจีจึงอุตเกะส่งได้ส่วนนั้นเราจะมาพิโอตัดได้ไหมฉะนั้นพิโอชินะกันเรา
တကယ်စစ်မှန်သောယုံကြည်သူဖြစ်ခဲ့တယ်ဆိုရင်တော့ယေရှုလောက်ကောင်းတဲ့အရာလည်းမရှိခဲ့ဘူးယေရှုကိုပြန်စွန့်ဖို့ဆိုတော့မဖြစ်တော့ဘူးလို့ကျွန်တော်ထင်တယ်ပြီးတော့ယေရှုကစွန့်ဖို့မစွန့်ဖို့တဲ့ယေရှုကိုစွန့်ဖို့မစွန့်ဖို့တဲ့ယေရှုကိုယ်တိုင်ကကျွန်တော်တို့ငါသူတို့ကိုငါလက်ထဲကနေဘသူကမှမနှုတ်မယူနိုင်ရာဆိုတဲ့ကတိတော်ကိုကျွန်တော်ဆွဲကကျွန်တော်တို့ဒီအားလုံးကျွန်တော်တို့ကယေရှုကိုကိုင်တာမဟုတ်ဘဲနဲ့ယေရှုလက်ထဲမှာအနံလိုက်တာဖြစ်တယ်ယေရှုကကျွန်တော်တို့ကိုကိုင်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လဲရင်လည်းပြန်တူပါပြီမဲ့အရှင်ဖြစ်တယ်မလဲဘူးလို့တော့ကျွန်တော်မပြောလဲပါဘူးကျွန်တော်ဖြောင်းမတ်တော့သူခုနှစ်ချိန်လဲရင်လည်းခုနှစ်ချိန်ထူတယ်လို့ပြောတာပဲเนาะကျွန်တော်လည်းလဲမှာပဲအချိန်ချင်းဒါပေမဲ့ကိုတော်ကပြန်တူပြီးတဲ့ဘုရားဖြစ်တယ်ဆိုတော့လုံးဝယုံကြည်ပါတယ်ကျွန်တော်ဖြေနိုင်တဲ့အစွမ်းကုန်ကဒါပဲဖြစ်ပါတယ်ခင်ဗျားတို့ပဲဆုံးဖြတ်ပြီတော့အာမင်ကျင်းတဲ့လာမတီကိုမိခွန်လိုက်မိလိုက်တာကျွန်တော်ဖြေတာလေကျွန်တော်ဒီလောက်ပဲဖြေနိုင်တယ်လို့ဟုတ်ကဲ့ကိုဂျိုဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒီမိခွန်းလည်းအရင်ရေးကြည့်ပါလေဖရာမေတ္တာကိုတီးပြီးတော့ဖရာရဲ့ကျေးဇူးတော်ကိုတကယ်တီးတဲ့လူကတော့ဖရာအလိုတော်တိုင်းအသက်ရှင်ခြင်းကြမှာပဲအသက်ရှင်နိုင်တာမရှင်နိုင်တော့တက္ကနာပေါ့လေအသက်ရှင်ခြင်းကြမှာဖရားရဲ့အမိန်တော်တိုင်းတသွေးမသိမ်းလိုက်နာခြင်းပဲ။ဘာဖြစ်လဲ။ဖရားမေတ္တာကိုခံစားပြပြီ။ဒါပေမဲ့ဒီကုခန္ဓာနဲ့နေနေတည်း၍ပြီးတော့ဒီလောကကြီးကစာတန်အုပ်ဆိုးတဲ့နေရာလို့ကျမ်းစာပြောထားတယ်။လောကကိုအုပ်ဆိုးသောအရှင်စာတန်ဘုရားခင်စာတန်ကိုအုပ်စိုးခွင့်ပေးထားနေစေ။ဆိုဒီလောကကြီးကမတရားမှုတွေနဲ့ပြည်တယ်စာတန်ရဲ့အခွင့်အာဏာနဲ့အုပ်စုမကောင်းသောအာဏာစက်တွေနဲ့ပြည်တယ်။တစ်ချိန်တည်းမှာကျွန်တော်တို့အသွေးသားဇာတိမှာလည်းအပြစ်တရားနဲ့ပတ်သက်ရင်အမြဲတမ်းအားနေတဲ့အပြစ်ကိုခန္ဓာဖြစ်ပါလေ။ဒါပေမဲ့ဘုရားသခင်ရဲ့မေတ္တာကိုနားလည်တဲ့လူတယောက်အနေနဲ့ဘယ်သူမှစူအကောင်းဆုံးလုပ်ခြင်းမယ်လိုက်နာခြင်းမယ်ဘုရားရဲ့မေတ္တာတကယ်တည်ပြီဆိုဒါပေမဲ့လိုက်နာနိုင်တာမလိုက်နာနိုင်တာတော့တက္ကဏဖြစ်တယ်ဆိုတော့အဲ့တော့ကြောင့်အဲ့ဒီအကပြာကိုအခွင့်အရေးပြန်ထပ်ယူပြီးတော့စာတန်ကကျွန်တော်တို့ကိုလာလက်ညှိုးထိုးတယ်နင်းဘုရားကိုလည်းတည်ပြီးပြီနေဒါရီအလုပ်ကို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 အခွင့်ပေးနေတယ်ဆိုကျွန်တော်တို့ကိုပြန်လက်ညှိုးထိုးတဲ့အခါမှာကျွန်တော်တို့ပုံမှန်ဘာရောက်လဲလဲ guilty conscience ဆိုပါလေ guilty conscience ဆိုအင်္ဂလိပ်လိုကမြန်မာလိုကဘာပြောမလဲကိုကိုကိုမလုံတာเนาะမလုံတော့ဟာ
ငါ born again လို့သာပြောနေတယ်မကောင်းတဲ့ຢာတွေငါတတ်မဲ့နေဆဲအာမင်မကောင်းတဲ့ຢာတွေငါစိတ်ဆွဲလာနေဆဲတချို့သောကိစ္စတွေမှာစိတ်မဆွဲလာတော့ပါဘူးဆိုရင်တောင်မှပူစိတ်ဆွဲလာရတာတွေရှိလာတယ်လေမမုန်းတော့ပါဘူးဆိုရင်ပူမုန်းချင်တယ်လားဆရာတွေတွေ့တာမျိုးတွေဟုတ်တယ်နော်အော်ဒီကိစ္စတွေကိုမစဉ်းစားတော့ဘူးဆိုရင်ပူစဉ်းစားချင်တာမျိုးတွေမစားနဲ့ဆိုပူစားချင်မတောက်နဲ့ဆိုမကြည့်နဲ့ဆိုပူချင်ကြားမန္တာရာမြူနာမန္တာနားထောင်ချင်တာမျိုးတွေကအစအဲ့လိုမျိုးမသွေးနဲ့ဆိုပူသွေးရဲ့အရသာရှိတယ်လို့တော့ပူသွေးတာမျိုးလောကရဲ့တဘာဝအဲ့ဒါကြောင့်အဲ့ဒါကြောင့်အဲ့ဒီအကိုအခွင့်အရေးယူပြီးတော့စာတန်ကကျွန်တော်တို့ကိုဟဲ့ကောင်နဲ့အသုံးမကျတော့ဖျားမြတ်တာလဲရတော့မှာမဟုတ်ဘူးဖျားသခင်စီမကမြပြောနေပေမဲ့ကွာနေဟန်ဆောင်တာပဲဟန်ဆောင်တာပဲနေမှမပြည့်စုံဘူးအဲ့ဒီမလုံတဲ့စိတ်နေသဘောထားကိုပေးလာတဲ့အခါမှာကိုကနဲ့ကိုမလုံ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 နဲ့နောက်ဆုံးမထူတော့ပါဘူးကွာဆိုတော့အပြစ်တရားတွေမှာတောင်းကတွားဘူးဖြစ်သွားတယ်ဒါစာတန်ရဲ့ပရိယအဲ့ဒါကြောင့်ယေရှုရဲ့အသွေးတော်အားဖြင့်ငါတို့ဒီသာဝရခွန်းချင်းခံရသူဖြစ်တယ်ဆိုတော့တကယ်သိဖို့အရေးကြီးတာဖြစ်တယ်ငါတို့ရစ်ချာရစ်ချာမတိုင်မချင်းတော့ငါတို့ကအပြစ်ကတော့အနည်းနဲ့အများတော့လုံးမိကြအောင်ပါပဲအာမင်ဒီလောကမှာနေနေတရွေ့အပြစ်ဆက်ယုံကြည်ဖြစ်တဲ့ဒီကုခန္ဓာနဲ့နေနေတရွေ့အနည်းအများတော့ဝင်စင့်ဝင်နေမှာပဲအပြစ်ဒါပေမဲ့ဒီနေ့တကုတရင်ကောင်းကလေဝါကားတိုင်းမှာတွန်းတဲ့ယေရှုအသွေးတော်ဖြစ်ငါသည်အထာဝရအပြစ်ဆေးကြောခြင်းခံတော်သူဖြစ်တယ်ခွန်းလွတ်ခြင်းခံရတော်တူဖြစ်တယ်ဆိုတီတီဖို့အရေးကြီးဒါကြောင့်ဒါကိုကျွန်တော်ဦးစားပြီးတော့ဒီအခုတလောတားတာပဲဟောနေတာဖြစ်တယ်တောက်ကြနေညာလည်းဆိုမနေ့တနေ့လုံးအာမင်ဆိုခုနကိုကြိုးမိတဲ့ဘုရားရဲ့ပြညတ်တော်ဒီကိုမလိုက်ခြင်းလို့မဟုတ်တော့ဘူးလိုက်ခြင်းပေမဲ့မလိုက်နိုင်ဘူးဒါကြောင့်ပညာတရားဆိုတာဘာလဲဆိုတော့ကျွန်တော်ပြောမယ်နော်နည်းနည်းမတည့်ရလောက်မယ်ပညာတရားဆိုတာဘာနဲ့တူလဲဆိုတော့ကြည်မာနဲ့တူတယ်ပညာတရားကဘာကိုပေးလဲငါတို့မျက်နာမှာဦးမဲပေးသလားကြည်မာနဲ့မကြည့်ရင်မတည်ဘူးမျက်လုံးထဲမှာမျက်ချီးများရှိလားငါတို့ကလည်းကတော့မတည်ဘူးဒါပေမဲ့ကြည့်မှန်နဲ့ကြည့်တဲ့အခါမှာဦးမဲပေမှန်တိတယ်မျက်လုံးထဲမှာမျက်ချီးပေမှန်ရှိတယ်ဒါပေမဲ့ကြည့်မှန်ကအဲ့ဒီဦးမဲပေတာတို့မျက်ချီးရှိတာတွေတုတ်ပေးတယ်လားမတုတ်ပေးဘူးရေနဲ့ဆက်ပြတ်ရှိတဲ့နေရာမှာသွားစေးမှမျက်နာပူတန့်ရှင်းတယ်ဝိညာဉ်ရဲ့အတွက်ပြောမယ်ဆိုရင်တော့ပညာတရားကြည့်မှန်ဖြစ်တယ်ပညာတရားနဲ့ကြည်လေလေကိုအပြစ်ကြီးမှန်ပို့တိလေလေဖြစ်လိမ့်မယ်အာမင်ပညာတရားကနေကြည်အပြစ်ကြီးမှန်တိလေလေဖြစ်လိမ့်မယ်အပြစ်ကြီးမှန်တိရဲ့ခါမှာဘယ်ကိုသွားမလဲရင်နဲ့ဆက်ပြရှိတဲ့နေရာသွားမယ်ဘယ်နေရာလဲလေဝါကားတိုင်းမှာတွန်းတဲ့ယေရှုအတွေ့တော်ငါတို့ရဲ့ရင်နဲ့ဆက်ပြဖြစ်တယ်အာမင်အာမင်အာမင်ကြည်အောင်ဒီကောကန်ကြီးဆက်ငါငယ်56ခဏကြောင်56ဖတ်မယ်နော်တီမင်းဤလက်နဲ့ကဒူးစိုက်အပြစ်ပေတီဒုစီအပိဓိတကောကပညာတရားပေတိပညာတရားဘာရဲ့ဘာရဲ့တကောလဲဒုစီရဲ့တကောပညာတရားများများတိလေအပိတကောကြီးလေလေဒါကြောင့်တဏှာပြန်ပြောမယ်ဆိုရင်ဖျားသခင်ကပညာတရားကိုပေးတာကအပြစ်ခွန်းလွတ်ဖို့အတွက်ပေးတာမဟုတ်ဘဲနဲ့
ငါတို့ဒီအပြစ်စီတော်သူဖြစ်မှန်ကိုကောင်းကောင်းသိပြီးတော့ငါတို့ရဲ့အကျင့်တရားနဲ့သီလနဲ့စောင့်ထိန်မှုနဲ့မလွတ်နိုင်တော်သူမှသိပြီးတော့အပြစ်ကနေလွတ်နိုင်တဲ့သူ့သားတော်ယေရှုရဲ့အသွေးတော်ခြင်းကိုချင်းကတ်ဖို့ရတဲ့ပညတ်တရားကိုပေးတာဖြစ်တယ်ပညတ်တရားကိုကြည်ချမ်းပြပညတ်တရားနဲ့ဘယ်တော့မှလွတ်မြောက်ရလမ်းရှိမှာမဟုတ်ဘူးပညတ်တရားကိုလှုပ်ရင်းနဲ့ငါတို့မပြည့်စုံမှန်သိလေလေ
အတုံးမကြတဲ့လူမန်းတိလေးလေးဖြစ်တဲ့ခါမှာဘယ်ကိုသွားမလဲလေဝါကားတိုင်းမှာသွားတဲ့ယေရှုရဲ့အတွေ့တော်ကိုကိုယ်တိုင်အဲ့ဒီအရာကငါတို့ကိုမိုးပွင့်လူပြူစေတယ်အာမင်တန်ရှင်းစေတယ်ဒါကြောင့်ချမ်းသာတစ်ခုလုံးကိုခြုံငုံကြည့်မယ်ဆိုရင်ကျွန်တော်ကခက်ကာလာအပိုင်းချကိုလည်းတိဘူးလို့တယ်နည်းနည်းပါပညာတရားခက်တော့တော့ကြီးစုတရားမရှိသေးဘူးလေဝါကားတိုင်းမှာခရစ်တော်အတီခံလိုက်တာနဲ့ပညာတရားကုန်ဆုံးသွားပြီခရစ်တော်လေဝါကားတိုင်းမှာမတီချင်းပညာတရားကြီးစုတော်တရားမစသေးဘူးခရစ်တော်ကိုယ်တိုင်မွေးကလေးကစပညာတရားခက်မှာမွေးပွားလာတော့ခရစ်တော်ကတောင်ပေါ်ဒီသနာတွေဟောခဲ့တာဆိုရင်တတော်လေးပြန်ထန်ခဲ့တယ်ခမည်းမျက်စိတစ်ဖက်ကပစ်မစီရင်အဲ့ဒီမျက်စိကိုထုတ်လိုက်ဒါပညာတရားခဲ့နာမွေးခဲ့တာကိုမျက်စိအစုံနဲ့ငရဲကိုတွားမဲ့အစာအဲ့ဒီပစ်မစီတဲ့မျက်စိကိုထုတ်လိုက်တာပူကောင်းတယ်လက်တစ်ဖက်ကပစ်မစီရင်အဲ့ဒီလက်ကိုဖြတ်လိုက်ပူခန္ဓာအစုံနဲ့ငရဲတွားတာအထက်ဘာလဲခရစ်တော်ကိုယ်တိုင်ကပညာတရားခင်မှာမွေးဖွားခဲ့တယ်။ဒါပေမဲ့ပညာတရားမှာဘယ်မှာတကားပိတ်တယ်လဲ။လူသားတွေရဲ့အပြစ်အလုံးစေချောပြရင်လေဝါကားတိုင်းမှာယေရှုအသေးခံလိုက်တဲ့ခါမှာလေဝါကားတိုင်းကပညာတရားကိုနှိကုံချုပ်စေတာပညာလေဝါကားတိုင်းတရားဖြစ်တယ်။အာမင်ပညာတရားကဘာပြောလဲအပြစ်ရှိရဲ့ဒန်ကန်စီခြေစူးတရားရဲ့အချုပ်ကပါလေအပြစ်များစွာရှိတော်လဲလွတ်စေအဲ့ဒါခြေစူးတရားကျွန်တော်နောက်ကနေလိုက်စပေါင်းပညာတရားဤအချုပ်ကအပြစ်ရှိလျင်ဒန်ကန်စီခြေစူးတရားဤအချုပ်ကအပြစ်များစွာရှိတော်လဲလွတ်စေအညကမြနဲ့ကျွန်တော်ဒီနေ့ကျွန်တော်လေးဒါကြောင့်တကယ်ကျေးဇူးတော်ကြီးမှာလူရယ်လို့ဖြစ်တာအချင်းချင်းတော့ပညာတရားခင်မှာငါတို့လူမဖြစ်ခဲ့တာကျေးဇူးတော်ကြီးဝင်တယ်ပညာတရားခင်မှာဒါကျွန်တော်လူဖြစ်ခဲ့ရင်တော့ကျွန်တော်တို့ဒီလည်းပဲထိတ်ဆုံးကနေကြောက်ခဲနဲ့ပြစ်ပုတ်တဲ့စည်းနဲ့မှာပိုင်းပန်းနိုင်တယ်မပါဘူးလို့မပြောနဲ့ပန်းနိုင်တယ်ပညာတရားတွေကျွန်တော်ဖောက်တာတွေအများကြီးမရှိဘူးလားထိတ်ဆုံးကနေကြောက်ခင်းနဲ့ပေါက်ပခံရမယ့်ဖွဲ့တယ်မှာကျွန်တော်ရှင်နေပါသွားနိုင်တယ်။ဘယ်ဒီနေ့လေဝါကားတိုင်းမှာသွန်လိုက်တဲ့ယေရှုကကျွန်တော်ရဲ့ပြားလုံးကိုစေချောဖို့အပြစ်မရှိလို့မဟုတ်ရှိပေမဲ့လွတ်ဖို့သူကိုယ်တိုင်ခံခဲ့ပြီဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုယုံကြည်ခြင်းအပြင်အပြစ်များစွာရှိတော်လဲလွတ်စီဆိုတဲ့ခက်ကာလကြီးမှာလူရယ်လို့မွေးဖွားလာတာကျွန်တော်အင်မတန်မှဖျားကောင်းကြည့်ရတဲ့လူတွေဖြစ်ပါတယ်။အာမင်ကျွန်တော်ဒါကြောင့်လေစမ်းစာပြောတယ်ရှေးပရောဖက်ကြီးတီတောင်မှဒီခက်ဒီကိုတောင်းတခဲ့တယ်တဲ့ဟာလေလုယာငါတို့ကတကယ်ခက်ကောင်းမှာနော်အမေရိကရောက်လို့ခက်ကောင်းမပြောနဲ့အမေရိကရောက်တာနဲ့တောင်မစင်ဂျေဇူးရော့ကက်မှာလူရယ်လို့ဖြစ်လာတာဂျေဇူးရော့ပဲပြီးတော့ဂျေဇူးရော့ကက်မှာလူရယ်လို့ဖြစ်လာပြီမဲ့အဲ့ဒီဂျေဇူးရော့အကြောင်းကိုမကြားရတဲ့လူတွေများစွာရှိတယ်ကျေးဇူးတော်ကကလာမှာကျေးဇူးတော်အကြောင်းကိုကျွန်တော်တို့ကိုသတင်းစကားလာပေးတဲ့လူတွေအတွက်ကျေးဇူးတော်ကိုချီးမွမ်းတယ်။ပြီးတော့ကျေးဇူးတော်ပေးခင်မှာသတင်းစကားကြားပြီးမဲ့မယုံတဲ့လူတွေအများကြီးရှိသေးတယ်ဗျာ။ကျေးဇူးတော်ကမှာကျွန်တော်ကျေးဇူးတရားကိုကြားတဲ့ကမှာယုံနိုင်တဲ့ကျေးဇူးတော်ကိုထပ်ဆင်းရတဲ့လူတွေဖြစ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်ကိုကြိုးမိတဲ့မိခွန်းကအရန်ကောင်းပါလေ။အရန်လည်းရေးမိတဲ့တဲ့ကိစ္စ
ဘုရားသခင်ကိုချစ်ပါတယ်ဆိုပြီးတော့ပညာဘုရားပေးတဲ့ပညာကိုမလိုက်ရှောက်မဂယုမဆိုင်တဲ့ဆိုတာဒါကျွန်တော်ဂယုမဆိုင်တာမဟုတ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောမလို့ပညာတရားတဲ့ကျေးဇူးတရားကပူပြင်းထန်တယ်ပညာတရားကဘာပြောလဲမခိုးနဲ့လို့ပြောတယ်ကျေးဇူးတရားမှာမခိုးဘူးပဲမဟုတ်ငါတို့ကျေးဇူးတရားကိုတီးတော့မခိုးယုံမကသူများကိုကူညီမဆက်တဲ့လူတွေဖြစ်စေတယ်အာမင်ခိုးဖို့နေနေတာတာကိုစီစုမဲ့ဆူလေးကိုဝေငှရဲတဲ့လူတွေဖြစ်လာအာမင်အဲကြောင့်ကျေးဇူးတရားကပညာတရားထက်ပို့ပြီးတော့ပြင်းထန်တယ်ကျေးဇူးတရားတကယ်တည်တဲ့အခါမှာအသက်ကိုပေးရတာဒီနေ့မနေ့ကျွန်တော်တရားဟောတဲ့အခါမှာပြောတယ်လို့ပဲကျွန်တော်ဆိုရင် engineering ဖြစ်ဖို့ဖြစ်စေစေမှာဘာဖြစ်လို့ဒါအားလုံးကိုဆွန့်လွတ်ရတယ်လဲဘုရားမေတ္တာကိုတည်တဲ့အခါဘာနဲ့မှနိုင်လို့မရဖျားရဲ့မေတ္တာကျွန်တော်ကိုစုံယူတယ်အကုန်လုံးကိုစုံရဲတဲ့တတိရှိတာကျွန်တော်အသက်20တနည်းကျောင်းကနေထွက်ပြီးတော့အသက်20တနည်းတရွယ်မှာချင်းတောင်ကိုတက်ပြီးတော့အိမ်မှာတင်းလို့ဆရာသွားလို့တယ်20တနည်းနဲ့အဲ့ဒီမှာတင်းလို့ဆရာတပါးရှိရကျွန်တော်ရဲ့တကယ့်ဦးလေးအရွယ်လောက်ရှိမှာပေါ့သူကနှစ်ပေါင်း30တင်းလို့ဆရာလှုပ်လာခဲ့ပြီအဲ့ဒီတင်းလို့ဆရာကြီးကကျွန်တော်ပြောတယ်မုန်တော့နင်းဘာဖြစ်လို့ဒီတင်းလို့စီရအလုတ်ကိုလှုပ်ဖို့ဆုံးဖြတ်တာလဲနင်းတော့မိုက်တယ်လို့မရှိဘူးတဲ့ငါနှစ်ပေါင်း30တင်းလို့စီရလှုပ်လာခဲ့တယ်ငါပြောမင်းတော့ခင်ဗျဘလောက်ပဲလူဒီသဘောကြောင့်နစ်တဲ့တော့အကောင်းဆုံးလှုပ်ပြီမဲ့ဘသူကမှကြီးနားမှမဟုတ်ဘူးမကဲမရမကောင်းတဲ့အကြောင်းပဲပြောနေကြမှာပါပလုတ်ဒီအလုတ်ကိုလာလုတ်တာလေခမရအရာရှိဖြစ်မဲ့လို့တထေးဖြစ်မဲ့လို့ပါလုတ်တာဒီလုတ်လဲလေကျွန်တော်ကတော်တော်လေးသူကပြောလာတော့ကျွန်တော်အေးစစ်စစ်အိမ်ပြန်ပြောစဉ်းစားတယ်ဒီတင်းလို့ဆရာကြီးကလဲကွာအားပြီးစကားပြောတာမဟုတ်ဘူးဒါပေမဲ့ကျွန်တော်ပြောရင်အဲ့ဒီတင်းလို့ဆရာကြီးကသင်တို့ဆရာလုပ်ရင်ကောင်းတယ်ဆိုတဲ့ခံယူချက်နဲ့ဘာသာရေးစိတ်နဲ့ပဲလုပ်တာကျွန်တော်ကခရစ်တော်မေတ္တာနဲ့အလုပ်လုပ်တာငါအတွက်အတီခံရဲလောက်အောင်ငါငရဲမှာစောက်ထူးချမှုရမယ်ထိုက်တဲ့နဲ့ငါအပြစ်သားကိုအသက်ပေးအောင်ချစ်ပြောခဲ့တဲ့ကဲယေရှုတဲ့ငါပါပဲပေးဆက်ရပေးဆက်ရလုပ်မယ်ဆိုတော့ဆုံးဖြတ်တော့ဒီနေ့ဒီကျွန်တော်သင်တို့ဆရာလုပ်တာအခုနှစ်ပေါင်း40ကျော်ပြီအကမနောင်တမရသေးဘူးအာမင်တဆွေလုံးတစ်မျိုးလုံးကပြစ်ပယ်ရင်လဲခံမယ်ပထမတော့ကျွန်တော်ကြောင်းထွက်တခါစားတာတရွာလုံးကငါတို့အရာရှိဖြစ်မဲ့ငါတို့ရွာသားမုံတောင်အင်ဂျင်နီယာဖြစ်မဲ့လူအခုအယူထပြီးတော့ဘုရားယူနဲ့ပြန်လာပြီသူများပြီးမှကမ်းမှစားရတဲ့ဘဝကိုရွေးသွားပြီဘုရားယူယူသွားပြီတဲ့ကျွန်တော်အဖေကိုယ်တိုင်ကမက်သဒစ်စတန်ဟုတ်စီကျွန်တော်ယူပါကျွန်တော်အဖေကိုယ်တိုင်တင်းထုတ်ဆရာလို့တဲ့ Methodist တဲ့တော့ကျွန်တော်ကိုကန်ထုတ်လိုက်တယ်ကျွန်တော်ကသူတို့ယုံကြည်တယ်လို့မယုံတော့ဘူးပြောတယ်ညင်းတဲ့အခါမှာတောက်ဆုံးကျွန်တော်ကိုကန်ထုတ်ပြီးတော့ကျွန်တော် AG တဲမှာရောက်သွားတာကျွန်တော်ကလည်းကျွန်တော် AG သွားတာမဟုတ်သူတို့ကန်ထုတ်လို့ကျွန်တော်သွားတာအဲ့နဲ့ကျွန်တော်တခါရဲသွားပြီးတော့ဒါမဲ့တကယ်အနောက်ဆက်ကောင်းတယ်ကျွန်တော်ကိုမောင်းထုတ်ပြီးတော့နှစ်30ကျော်တဲ့ကျော်ကြာတဲ့အခါမှာကျွန်တော်ယွာကလူတွေကမက်သဒစ်စ်တဲမှာနေတာကနှစ်ပေါင်း80ရှိပြီမက်သဒစ်စ်တွေကလေအတင်းပြောတာတော့အဖြစ်မှာမက်သဒစ်စ်ကဒန်ဘူးဆိုရှေဒန်ဘူးဆိုပါလေသူတို့ရဲ့စီကံမက်သဒ်ရန်စီကံကြီးတဲ့အတင်းတော့အစီဝေးစာနေဒီဟိုမှာအတွင်းကြီးမှုကြီးကမြန်မာနဲ့ထိုင်ပြီးတော့စာစုံပြောသမျှကိုစာအုပ်ထဲမှာရေးအကုန်လုံးရေးအဲ့ဒီ Methodist ကကျွန်တော်ဦးလေးကပြောတယ်ငါတို့ Methodist အတင်းတော်ကတော့ခရစ်တော်တစ်ဖက်က
ငါတို့ယွာနာဟုစကန်းကြီးယွာမှာယေရှုဖျားကြွလာမယ်ဆိုရင်တော့မှကော်မတီအစည်းအဝေးမခေါ်ဘဲနဲ့မကြိုဆိုမဲ့အဖွဲ့တွေအဲကော်မတီအစည်းအဝေးဆုံးပြတ်ချက်နဲ့မှအလုပ်လုပ်တဲ့အဖွဲ့တွေခရစ်တော်လာရင်တော့မှကြိုဖို့မစင်စားဘဒူဘူမပူလ်ပစ်ပမတရားဟောခွင့်မပြုသူတို့မက်သဒစ်ကတန်မတားတဲ့ဆရာမွေးသူတို့လုံးဝလက်မခံအရန်စီကန်ကြီးတယ်အဲ့မှာကျွန်တော်ကမက်သဒစ်တဲနုတ်ဆရာရဲ့တားဆိုကျွန်တော်လည်းဘောနဂင်တကယ်လည်းဖြစ်တော့သူတို့ခေါ်သမျှကျွန်တော်မယုံယုံကြည်တာဒီနဲ့စန့်ကျင်တာဆိုကျွန်တော်လည်းထထညင်းတော့နောက်ဆုံးသူတို့လည်းကန်ထုတ်လိုက်တယ်ကျွန်တော်ဒါကြောင့်ကျွန်တော်ကိုကန်ထုတ်တာလည်းသူတို့လည်းမမားပါဘူးကျွန်တော်လည်းစွာကျဲစွာကျဲသူတို့တက်တော့ဖြစ်မှာပါဒါကျွန်တော်တော့ကျွန်တော်ယုံကြည်တယ်ကျွန်တော်ပြောတာပေါ့နနေကျွန်တော်နင်ထုတ်ပြီးတော့နှစ်30ကြာတဲ့ခါကျွန်တော်ခေါ်တယ်ငါတို့တေယွာလုံး full gospel ဖြစ်ခြင်းနဲ့အခင်မရုံနာမ full gospel နဲ့တူတယ်တခြားအဲကြီးအတင်းတော်ဒီလည်းရှိတယ်အဲ့ဒါဒီအဲ့ဒီတဲမှာပဲဝင်ကြ full gospel ငါရန်ကုန်မှာခင်ဗျားတို့လည်းလာလာမကြည့်နိုင်ပါဘူးအဲကြီးတဲမှာဝင်ကြလို့อ๋อเอจีแลมาผิดฉินတော့ပါဘူးโอ้ခင်ဗျားလက်မခံဘူးဆိုရင်တော့တချို့เอจีဝင်မယ်တချို့လိပ်ပြီးနေချင်းအတင်းတော့มาဝင်မယ်တချို့ဟိုမက်သဒစ်မှာကျန်ခဲ့မယ်၃၅ဖွဲ့ကွဲမယ်ခင်ဗျားလက်ခံမယ်ဆိုတော့တရွာလုံးဝင်မယ်လို့၃၄ကျင့်ဖုံးစစ်တယ်အဲ့လောက်ဖြစ်ရင်လည်းတော့လက်ခံမယ်လေငါရွာလူတွေမကွဲပြအောင်စိတ်တဘောတူတယ်ဆိုငါလိုက်လက်ခံလိုက်မယ်ဆိုကျွန်တော်ရွာပြန်ပြီးတော့လက်ခံတယ်တောင်ကိုရနဲ့53ခုနှစ်တုန်းကကျွန်တော်ဖေတင်းလို့ဆရာလှုပ်တုန်းကကျွန်တော်မမွေးခင်မန္တလေးမှာတင်းလို့ဆရာထိုင်ကုန်တက်လှုပ်တဲ့ထိုင်ကုန်ပေါ်မှာကျွန်တော်ထိုင်ခံကျွန်တော်အဖေတေးပြီးနှစ်ပေါင်း30 40ကြာမှကျွန်တော်အဲ့ဒီထိုင်ကုန်ပြန်ထိုင်ရတာကျွန်တော်ဘာရီအကြောင်းဒါတွေပြောမိတယ်တော့မသိတော့ဘူးကျွန်တော်ဘာပြောချင်တယ်ဆိုတော့ကျွန်တော်တို့ဒီနေ့ယေရှုရဲ့မေတ္တာကိုတကယ်တည်တဲ့အခါမှာကျွန်တော်တို့ကအမှုတော်ဆောင်စေတာကစိတ်နှလုံးကကျွင်းမဲ့ engineer ဘွဲလဲမနှမျောတော့ဘူးလမ်းဘူဖြစ်ပြီးတော့တိုက်ဝဲမဲ့ကားဝဲမဲ့ဆိုတာလဲမနှမျောတော့ဘူးတထေးဖြစ်လို့လဲမတောင့်တတော့ချမ်းသာခြင်းနဲ့စိတ်ရင်လဲကောင်းကိစ္စမရှိဘူးတောင့်ကြကြပြားကြကြကူတော့အတွက်တည့်တလီပဲအသက်ရှင်ခွင့်ရရင်လည်းကြီးနာတယ်ဆိုတော့ကျွန်တော်စက်ကတာသမင်းငါရင်လည်းငတ်ပါစီငါဆွေမျိုးတွေလည်းပယ်ရင်ပယ်ပါစီတော့နှစ်ပေါင်း30တော့ပယ်ခံခဲ့ရတယ်နောက်တော့သူပဲပြန်ကျူခဲ့ရတာဖြစ်တယ်ဟာလေလုယာပြန်ကျူဆိုတာဖြစ်တယ်ဝတ်တလိုက်နွားတလိုက်နဲ့ကျွန်တော်ကျူဆိုကြတယ်ဆရာအပယ်ခံမှုစက်ကလီလီမပယ်မခံရလေလေပဲဟမ်သမင်းငါရင်လည်းငတ်ပါစီဆိုပြီးတော့စက်ကတ်ခဲ့တာဖျားမှုရဆောင်တာနှစ်ပေါင်း40ရှိပြီအစာရှောင်စုတောင်းတာကလွယ်လို့တမင်ငတ်တာလည်းမရှိပါဘူးစားကောင်းတောက်ကောင်းเนี่ยအကောင်းဆုံးဒီမှာလဲကျွေးနေကြတာပဲမလားအကောင်းဆုံးကျွေးနေတော့ဒီပုံစံထွက်လာတာငယ်ငယ်တုန်းကမိဘမဲနဲ့တောရွာစမနှစ်ပုံမှာစင်းရဲပြီးတော့ငတ်တဲ့ပြက်လဲနေခဲ့တဲ့ပိန်ချုံနဲ့ကျွန်တော်ကကနေလူဥစားနေအခုတော့ဝါပြီးတော့ဝိတ်ရှော့ဘွားတော့တော်လေးစဉ်းစားရတယ်ကျွန်တော်သမင်းစားတိုင်းကျွန်တော်သမီးကနားမှာကြည့်ပါအဖေတော်ပြီနော်တော်ပြီနော်ထန်မထဲတဲ့နော်တော်ပြီနော်ဆိုကျွန်တော်မျိုးသမီးကသူနာပြုတင်တော့သူနာပြုမတင်ခင်တော့ကိစ္စမရှိဘူးသူနာပြုတင်လိုက်တော့စီကန်းတော်ကြက်သွားတယ်စိတ်ထဲမှာမပြောပြမယ်သူစီမံပဲနင်းသူနာပြုတင်မိတာငါအတွက်များပူဆိုးသွားတာလားမသိပါဘူးအပေတော်ပြီနော်အခုလည်းကျွန်တော်ခရီးသွားတိုင်းကျွန်တော်သမီးကလီယင်ကွင်းထိလိုက်ပို့တယ်ကျွန်တော်ပစ္စည်းတွေသူချပေးတယ်ပြီးတော့ဟတ်တယ်ဟတ်ခဲ့တယ်မှာအပေအစာတောက်တတိထာနော်နောက်ဆုံးပါတဲ့စကားအိမ်ပြန်ရင်လီယင်ကွင်းမှာကျူတဲ့ဘာဒီစားခဲ့တယ်ဒါကျွန်တော်ဘာဖြစ်ချင်တယ်ဆိုငတ်ဘူးရန်စက်ကတ်ခဲ့ပြီမြေအစာရှောင်စုတောင်းတာကလွယ်လို့မငတ်ခဲ့ပါဘူးအကောင်းဆုံးစားတယ်က
ချင်းတောင်ဒီမြတ်တွားရင်တွားတယ်ဆိုရင်ဝတ်တတဲ့လူတတ်နွားတတဲ့လူတတ်ကောင်းဆုံးအဲဝတ်ပြုကြတယ်အရင်တော့ကျွန်တော်အမေရိကမှာတွားတော့သူများယူလာလိုက်တယ်တချို့လည်းမရရည်ဆိုရင်သူတို့အိယာကိုဖယ်ပြီးတော့ကျွန်တော်ကိုသူတို့အိယာပေါ်မှာအိတ်ခိုင်းနေအာနာနာနဲ့အိယာတယ်ကောင်းဆုံးမွေးရပေါ်မှာအိတ်ခိုင်းခေါ်တော့ကျွန်တော်ဟိုတယ်မှာတဲရပူများလာအပေခံရခြင်းရင်ခံရပါစေလို့စက်ကတ်ခဲ့တာတခါမှလည်းအပေမခံရပါဘူးဆိုတော့ဘာကကျွန်တော်တို့ကိုအမှုတော်ဆောင်စေပြည့်ညတ်တရားကိုငါမလိုက်မလျှောက်ရင်မဖြစ်ဘူးဆိုတဲ့တရားနဲ့မတော်ပဲနဲ့မေတ္တာကြည်စုတရားနဲ့တော်တယ်ကပူရိပ်ပြင်းထန်လို့စက်ကတ်မှုဖြစ်လာတာဖြစ်ပါတယ်အာမင်အာမင်ပြင်းထန်လို့စက်ကတ်ဘူမူပါထုပါပြီလို့ဗမတ်တမတော်တဲ့ဝင်တယ်လေမျိုးချစ်စိတ်အလွန်ပြင်းထန်တော့ကြောင့်ချစ်ချင်းမေတ္တာရဲ့ဆွဲငယ်မှုကျွန်တော်ပါပြီလို့အမှုတော်တဲ့မှာစက်ကလေရှေရှုရဲ့မေတ္တာခံစားလို့လို့ကျွန်တော်ကိုယ်ရဲ့တောနာပြီကြောင့်ကျွန်တော်မိရဲ့တောနာကြောင့်မဟုတ်ကျွန်တော်ကိုယ်တိုင်ကယေရှုမေတ္တာကိုခံစားလို့လို့ငါသခင်အတွက်ငါတခုခုလုပ်ချင်တယ်ဆိုစက်ကအဲ့ဒါအရင်ကကျွန်တော်ဆယ်ဘူးတဘူးအမှန်မှန်ပေးလာတယ်1989ခုရောက်လာတဲ့အခါမှာတနေ့စက္ကရင်နဲ့ဘုရားမြတ်တော်တအားခံစားတယ်ဘုရားမြတ်မောက်တော်တအားရပြီးတော့ဘုရားမြတ်တအားခံစားတော့ကျွန်တော်ဘာစစ်စမ်းဆယ်ဘူးအထဲမှာတဘူးဆိုတာဘုရားခွဲတန်းငါတို့မထီရဘူးကိုးဘူးကငါတို့ခွဲတန်းငါဘုရားကိုချစ်တယ်ဆိုရင်ငါခွဲတန်းတဲ့ငါတဘူးထပ်ပေးမယ်ဆိုတော့1989ခုနှစ်ကနေစပြီးတော့ကျွန်တော်ဆယ်ဘုနှစ်ဘုပြီးတာဒီနေ့အထိပဲအဲ့ဒီတော့ကျွန်တော်ချင်းတောင်မှာကျွန်တော်တင်းလို့ဆီကလာစာကဘယ်လောက်လဲ300ကျပ်ငွေ300ထဲမှာဆယ်ဘုနှစ်ဘုပြီးတော့60သွားတယ်140နဲ့အိမ်ပြန်တယ်140နဲ့အလူငွေလာထဲကောက်ခံတိုင်းဘုရားကျောင်းမှာထည့်သေးတယ်အတူပါရှင်လဲနာကြီးတွားသေးတယ်လူနာရီပြားလာရီတွေ့လဲကျွန်တော်140နဲ့ဖွဲဖဲ့ပြီးတော့လှုပ်သေးတယ်အခုကျွန်တော်10ဘုနှစ်ဘုပြေးတာနှစ်ပေါင်း40ကျော်ဘုရားခင်တောင်းစရာ10ဘုတဘုနာမည်ဘုရားမြတ်တော်တည်တဲ့ကောင်မှာ10ဘုနှစ်ဘုခြိနှက်စွာပြေးခဲ့တယ်ကျွန်တော်ပြေးတယ်ကျွန်တော်မျိုးသမီးပြေးတယ်ကျွန်တော်သားသမီးတွေပြေးတယ်ကျွန်တော်တစ်ချိန်လုံးကအဖေမမြင်ဘူးတဲ့တော်ရွာဇမနပုတ်ကမိဘမဲ့ကလေးအမေငယ်ငယ်လေးနဲ့ဆုံးမမိဘမဲ့ကလေးဖြစ်ခဲ့ပေမဲ့ဒီနေ့ငယ်တော့ကကျွန်တော်ရဲ့စင်ရင်ဝန်ပါချင်းမိလောက်ဘုံဘုရားကျွန်တော်ကိုကောင်းချီးပေးတယ် Praise the Lord Amen Amen ကျမ်းစာမှာယေရှုကတန်ကြီးပူရမစားတဲ့ကောင်းကင်နိုင်ငံမှာဘန္နာကိုစုကြပါလို့ပြောအများကြီးတော့မဟုတ်ပေမဲ့ကျွန်တော်ဆယ်ဘုနှစ်ဘုပုံမှန်စုတယ်လပ်ဂိဗရရဲ့လည်းဆယ်ဘုနှစ်ဘုပေးတယ်လာခါရရဲ့လည်းဆယ်ဘုနှစ်ဘုပေးတယ်ဆယ်ဘုနှစ်ဘုပေးတဲ့အပြင်တော်ပြီလို့မပြောဘဲနဲ့အလူငွေကောက်တိုင်းထပ်ပေးတယ်အတုပါစီတိုင်းနာရေးသွားရင်ပေးတယ်လူပြလူနာတွေထပ်ပေးတယ်ကိုကြီးဆရာရှိရင်ကျန်တဲ့ဆယ်ဘုနှစ်ဘုအပြင်ကထပ်ကူညီတယ်ဆရာတို့တက်တာပေးကမ်းခြင်းနဲ့တက်တာပြီတော့ဘုရားသခင်အများကြီးပေးတယ်မနေ့ညကျွန်တော်ပြောသလိုကျွန်တော်သားသမီးတွေသူတို့အလုံးမှာမျက်နှာသားတွေရလာတယ်ကျွန်တော်ကလေးတွေလည်းသူတို့နဲ့သူတို့လက်ခများစွာရတဲ့ကလေးတွေဖြစ်လာတယ်မိဘတွေလည်းကြည်ရှာမလို့တော့ကျွန်တော်တို့လည်းလုံလောက်တဲ့ကောင်းကြီးရတော့ကလေးတွေစနေမတောင်းဘူးသူတို့လည်းမတောင်းဘူးမိသားစုလုံးလုံးလောက်လောက်တချင်တော့ philosophy နဲ့မတူတော့ဘူးတချင်တော့ဖျားမို့တော့ဆောင်ဆိုရင်ဆင်းရဲတဲ့ဒီနေ့ဖျားမို့တော့ဆောင်ဆိုရင်သူများတွေကအကူအညီတောင်းဆုံးနေရဖျားမို့တော့ဆောင်စီမှာဖြစ်တယ် Praise the Lord ဖျားတဲ့အရှမ်းနဲ့ပဲပြီဆိုတော့ဘာလို့လဲဆယ်ဘုနှစ်ဘုပြီးတယ်ဆိုတော့ဖျားတောင်းတာဆယ်ဘုတဘုပဲလीကျွန်တော်ဆယ်ဘုနှစ်ဘုအပြင်အများကြီးပြီးတယ်ဒါကြောင့်ကျွန်တော်ပြည့်ညတ်တရားကိုကြော်အောင်အသက်ရှင်စီတော့အရာဒီပြည့်ညတ်တရားမဟုတ်ဂျေစုတရားဖြစ်တယ်မေတ္တာတရားပဲဖြစ်တယ်ဟာလေလုယာဒါကြောင့်စံစာဖတ်ကြအောင်က
ခဏကိုကျိုးလေးနဲ့ဒီချမ်းပိုက်လေးနဲ့ဒါဂလတိအခန်းကြီးနိအငယ်ဆက်ငါဆက်ငါ6ဖယောင်းနော်ဂလတိခန်းကြီးနဲ့အားရဟုတ်တယ်ဝကြည့်အောင်လူတို့ဒီပညာတရားဤအကျင့်အပြင်ဖြောင်းမရတော့မြင်ကျွန်တော်တို့ကပညာတရားဤအကျင့်အပြင်ဖြောင်းမရတော့မရဘူးဆိုတော့တည်တလားကဲဆက်ဖတ်ပါဦးခေါမလိုက်ပါခေါမလိုက်ပါဒါကြောင့်ကျွန်တော်တူတူနဲ့ပြောမယ်။ငါတို့ဒီပြင်းနေရတရားကိုကျင်းနာပြင်းပြောင်းမရတော့ရောက်တယ်လေ။မရောက်ဘူး။ဘာအပြင်ရပြောင်းမရရောက်လဲ။ခရစ်တော်ယုံကြည်ခြင်းပဲ။မနေ့ကကျွန်တော် action နဲ့တကွာပြပြီးပြီ။ဟုတ်တယ်နော်။ခရစ်တော်ငါတို့ပြည့်တည်ယူတယ်။သူရပြောင်းမခြင်းငါတို့ကိုပေးတယ်။ Amen ။မနေ့ကမလာတဲ့လူများချင်းမနေ့ဥစ္စာလေးကိုကြည့်ရင်ဒါပူသဘောပေါက်မှာ။အပြင်းပြင်းရတရားကိုအကျင့်နာပြင်းငါတို့ပြောင်းမရတော့ရောက်တာမဟုတ်ဘူး။ယေရှုကိုယုံကြည်အပြင်ငါတို့ဖြောင်းမရတာရောက်လာဖြစ်တယ်။အငယ်ဂလာတိအခန်းကြီး3အငယ်30ကိုကြည့်အောင်ဂလာတိအခန်းကြီး3အငယ်30တွေ့ပြီလားဖတ်ပါဦးကဲအဲ့ဒီဒီမှာကျမ်းစာမှာပြောလဲပညာတရားဤအကျင့်ကိုအမိပြုရှိသမျှအမိပြုသောသူရှိသမျှတို့ဒီအချိန်နဲ့ဆက်ဆိုင်တယ်ဒီကျမ်းပိုက်ကိုဖတ်တဲ့အခါမှာကျွန်တော်အံ့ဩသွားတယ်ကျွန်တော်သာကျမ်းစာရေးတဲ့ပုဂ္ဂိုလ်ဖြစ်ရင်တော့ဘယ်လိုအဲ့လိုမရေးဘူးဘယ်လိုရေးမလဲပညာတရားကိုကောင်းကောင်းကျင့်တဲ့လူဒီမင်္ဂလာရှိတယ်လို့ပြောလိုက်မှာအမေဒီမှာဘာပြောလဲပညာတရားကိုအကျင့်ကိုမီးတဲ့လူကကျိန်တဲ့အကျိန်နဲ့ဆက်ဆိုင်တဲ့လူတွေဖြစ်တယ်။ဘာဖြစ်လို့ကျိန်နဲ့ဆက်ဆိုင်လဲပညာတရားဆိုတာမကျင့်နိုင်ရင်ဒန်ခန်စီဆိုတာမဟုတ်လားဆက်ကမှာအမြဲမကျင့်တာ separate မယ်အကြောင်းမူကားတဲ့ဉာဏ်ပညာကျမ်းစာနဲ့ပါသမီရတော့စကားတော့ကိုအမြဲမကျင့်တော့သူတိုင်းကျိန်တော်မူခြင်းကိုခံစေသည်တည်းဟုလာတယ်ຢາກເຂົ້າຄັນຈີນມາວ່າပြောແລ້ວຕູ້ມະຍາກໍມາປິດມາຍະແລ້ວລູອັດເຕກກໍແລ້ວມາຕາຍະສາດະເສດແທ້ແບ່ເດຄະມຍາຕູ້ມະຍາກໍມາປິດມາແບ່ນີ້ໄປແມ່ລູອັດເຕກກໍຕາຍະຕູ້ມະຍາກໍປິດມາແລ້ວປິດຊີແດ່ເດປິນຍະຕະຄູ10ຄູສະລົງມາຕະຄູແບ່ປິດມາແຮງອັນນີ້ປິດມຍະອ່າລົງປິດມາແດ່ເດດັ່ງຈົ່ງປິດຍະຕຽສໍອະກົ່ງລົງຈິນມາဒါကြောင့်အကုန်လုံးကျက်နိုင်တဲ့လူလည်းမရှိဘူး။ဒါကြောင့်ပြည့်ညက်တရားအကျင့်ကိုအမိပြုတဲ့လူကချိန်ချင်းနဲ့ဆိုင်တဲ့လူတွေဖြစ်တယ်တဲ့။အာမင်။အဲ့ဒါဒီမှာ။တဘောပါလား။ဒါကြောင့်ကျွန်တော်တို့လူအကျံစီနဲ့မတူဘူးဒီမှာ။ဘာဖြစ်လဲ။ပြည့်ညက်တရားကိုမကျင့်နိုင်တဲ့အတွက်ကြောင့်ချိန်တဲ့လူတွေဖြစ်တဲ့ကျွန်တော်တို့ကိုအချိန်ကနေလွတ်မြောက်အောင်ကျွန်တော်တို့ကိုစားယေရှုအချိန်ခံလိုက်တာဖြစ်တယ်။အဲ့ဒါကိုယုံကြည်ခြင်းအပြည့်ကျွန်တော်တို့ဒီအချိန်နဲ့လွတ်မြောက်တော်သူများဖြစ်တယ်။အာမင်။ချိန်ချင်းကန်ကျွန်ုပ်ဒီကာတိုင်းပေါ်ဆွဲရမည်။ကာတိုင်းဒီအပြစ်တာတေးရန်ဒုတော်ယေရှုခရစ်ကျွန်ုပ်ကိုစားချိန်ခံကျွန်ုပ်တွေ့
坚健看耶稣可瑞教他阿们耶稣基督的故事坚健看到教主了坚健看你论妙那片的阿们那这样保罗啊先先练练一来的那种比你的爷爷啊坚固啊弥补罗多啊坚固是谁的阿们set pa yang set it ta pan do phyaung ma do tu di yong ji chin a phyet a the shin lai ni ba ba wu yong de le ba lu yong le nga yesu chang phyaung ma bi sa yong ji ya me amen phyaung ma do tu di ba phyet a the shin me le a chin a phyet de la a chin a phyet de la yong ji nga di yesu chang phyaung ma do tu phyet bi nga di yesu chang api kollo do tu phit de ya da yong ji chin da ku phyaung ma de lo kho de ba lo a chin na ma ya raw bu le a chan a chin na ma ya de do chang yesu ga chano ko sa a te khan na phit de amen set it ta pan dong phyaung ma do tu di yong ji chin na phit a tet shin lai mi set it pinyat tia mu ga yong ji chin ne ma sat sai ka shin de la ပညာတရားယုံကြည်ခြင်းနဲ့မဆိုင်ဘူးပညာတရားကိုတကယ်ဟောတဲ့လူပြောတဲ့လူကယုံကြည်ခြင်းမပြောတော့ဘူးအကျင့်တရားပဲပြောနေတယ်ဒါငါတို့အကျင့်နဲ့ဆိုရင်အကျင့်နဲ့ကောင်းနိုင်တယ်ဆိုရင်ယေရှုတည်ခံစရာလိုလားမလိုဘူးဒါကြောင့်အဓိကဖြစ်တာငါတို့မကျင့်နိုင်လို့ယေရှုတည်ခံတယ်ဆိုယုံကြည်ခြင်းနဲ့လက်ခံရမှာဖြစ်တယ်အဲကြောင့်အဓိကကျွန်တော်ဦးစားပြီးတော့ဒါဟောသွားတာဖြစ်တယ်အာမင်ယုံကြည်ခြင်းနဲ့ကျောင်းဝပြင်ယုံကြည်ခြင်းနဲ့မဆိုင်သူအကျင့်ကိုကျင့်တော်သူဒီသူအကျင့်အပြင်အသက်ရှင်လိမ့်မည်ဟုဆိုသည်ဒီအငယ်ဆက်သုံးဖတ်ပါအောင်အလုံးဖတ်ရအောင်ထို့ကြောင့်ဖျားသခင်ရှေ့တော်၌ပညာတရားအပြင်အဘယ်သူမြဖြောင်းမရာတို့မရောက်နိုင်ဟုထင်ရှားလျက်ရှိထင်ရှားတယ်လားအကျင့်အပြင်ဘယ်သူမှဖြောင်းမရာကိုမရောက်နိုင်ဘူးဟုတ်တယ်နော်ဆက်ဖတ်ရအောင်တိတ်တိုင်း၌ဆွဲသားခြင်းကိုခံရတော်သူတိုင်းချိန်ခြင်းကိုခံရတော်သူဖြစ်ဒီဟုကျမ်းစာလာဒီနဲ့ညီခရစ်တော်ဒီငါတို့အတွက်ကြောင့်ချိန်ခြင်းကိုခံရတော်သူဖြစ်၍ငါတို့ကိုပြည့်ညတ်တရား၏ချိန်ခြင်းမှဘာဖြစ်တယ်လဲရွေးနှုတ်တော်မူဘီဘီဆိုတော့ဗါလဲပြီးပြီယေရှုကငါတို့ကိုပညာတရားရဲ့ချိန်ခြင်းကရွေးပြီးဘီ finished done ပြီးပြီငါတို့အကျင့်အပြည့်မို့ယေရှုရဲ့လှူဆောင်ပေးခြင်းအပြည့်ရှင်းတယ်နော် hallelujah amen so could you meet up မကြာမကြာကျွန်တော်လဲမိခဲ့တဲ့မိခွန်ဒါကျွန်တော်ဒါလေးတွေခွဲခွဲခြားခြားမတည်ရင်စိတ်စနိုးစနောင်ဖြစ်တယ်အဲ့ဒီဘုရားရဲ့ကျေးဇူးကိုတည်တဲ့လူကပညာတရားကိုလိုက်လျှောက်ခြင်းတော့အမှန်ပဲဒါပေမဲ့ပညာတရားကိုလိုက်လျှောက်တာဘယ်တော့မှမပြည့်စုံဘူးဒါပေမဲ့ကျေးဇူးတရားကိုတည်တဲ့အခါမှာပညာတရားတောင်းဆိုတာတစ်ပေါင်းလွန်ကဲပြီးတော့ကျွန်တော်ပူချစ်နိုင်တယ်လွန်ကဲပြီးတော့ပူပေးနိုင်တယ်လွန်ကဲပြီးတော့ပူနစ်နာခံနိုင်တယ်လွန်ကဲပြီးတော့ပူဆွန့်လွတ်ရဲတယ်ဘာပဲကျေးဇူးတရားမေတ္တာတရားကပူပြီးတော့တကူကြည်တာဖြစ်ပါတယ်အာမင်အာမင်ကောင်းတယ်ယေရှုကိုကျူတော်လက်ခံနိုင်လားကျွန်တော်ပြောတာဒီလက်မခံရင်လည်းတော့ညင်းပိုင်ခွင့်ရှိသေးတယ်ဘာမှအားနာစရာမဒါဆွေးနွေးခံမယ်ဘာလဲကျွန်တော်ကစကကြီးလူပွဲလူလူအနိုင်ယူတာတော့မဟုတ်ဘူးနော်ဘယ်လူမှမအောင်မိပါနဲ့ဒါပေမဲ့ရှင်းပြတာပဲရှိတယ်။ကိုမကိုကျူးနေတဲ့ကျွန်တော်ပြောသမျှကိုလက်မခံဘဲနဲ့ခဏနေပရင်ပေါက်ကနေလွတ်ပစ်ချင်နေရတယ်။ဒါပေမဲ့ဒါကိုအနေနဲ့ကျွန်တော်သဘောပေါက်တာကြီးဆွေးနွေးတာပါ။ကိုရခံယူချက်နေ။ယေရှုမြိုက်တဲ့နဲ့မေးတဲ့လူရှိမှအခြေသွင်းပြောလို့ရတာပေါ့။မေးတဲ့လူမရှိရင်လည်းဒီလိုပဲနေရတာ။ကိုကိုကျူးမေးလိုက်တော့ပို့ပြီးတော့အခြေသွင်းရှင်းပြခွင့်ရသွားတာပေါ့။အာမင်ပညာတရားက
အပစ်တရားကိုပို့ပြီးတော့တကိုးကြီးစေတယ်။ဒါကြောင့်ဒုစရရဲ့တကိုးကပညာတရားပေးတယ်တဲ့။ဟုတ်တယ်နော်။ကောင်းတယ် Thank you ကျေးဇူးတင်တော့ကိုကျော်။အာမင်။အရောက်ရအာချာနဲ့ပြန်ဆွေးနွေးလိုက်။မကြီးနိုင်ကျွန်တော်ဖုန်းကိုယူလိုက်။ဒါခါပဲပြန်ဆွေးတကယ်ပြောတာပြန်ဆွေးနွေးလို့ရတယ်။နောက်ဆုံးစကားမပြောပြရင်တော့မဲစိတ်လေးနဲ့စကားပြောချင်။ဟုတ်ကိုအောင်မိုးမိုးအောင်ဟုတ်တာပေါ့ဟုတ်တာပေါ့အချင်းတော့လည်းတော့ပါလာပေါ့ဟုတ်တာပေါ့ရှင်ညာဘုံနဲ့ဆက်လေးငါးညီကိုတော့တောင်တောင်တော့ပြီးပြီငါးဒီလုံးကြီးချင်းရှိတယ်ကိုပြောလေအချင်းကမကြည့်မနေလေအပေအကျိုးရှိတယ်တို့ကြောင့်ဒီကြည်ထိုးတို့ကိုကယ်နိုင်တော့ဘာအရင်ကောင်းတဲ့မိခွန်ပါယေရှုတက်ပါတယ်ကျွန်တော်တို့အခုပြောနေတဲ့ဟာဘာကိုဥစားပေးမလဲအချင်းတရားဥစားပေးမလားယုံကြည်ခြင်းကိုဥစားပေးမလားယုံကြည်ခြင်းဟုတ်ဘာဖြစ်လဲခရစ်တော်ကလှုပ်ပေးသွားတာကိုကျွန်တော်ယုံကြည်ဖို့ဖြစ်တယ်ခရစ်တော်ရဲ့မေတ္တာကိုလည်းယုံကြည်ခြင်းနဲ့ခံယူဖို့ဖြစ်တယ်အဲ့မှာခံယူတဲ့အခါမှာယုံကြည်လာတဲ့အခါမှာခင်ဗျားစူးစမ်းစရာမလိုအကျင့်တရားပါလာတယ်။ဒါလားကျွန်တော်ဒီနေ့အလိုလိုနဲ့ဆယ်ဖို့နှစ်ဖို့ပြီးတယ်လို့မဟုတ်ဆယ်ဖို့တစ်ဖို့ပြီးတယ်ဆိုတာဘာကြောင့်လဲယုံကြည်လို့ဖျားကိုချစ်လို့ယုံကြည်လို့အလိုလိုဘသူကမှခိုင်းတာမဟုတ်ဘူးဘသူကမှအတင်းလောက်ခိုင်းတာကိုယ့်နဲ့ကိုယ်ကုစေတနာစိတ်နဲ့ပေးတာပြီးတော့ကျွန်တော်ကိုယ်တိုင် engineering အရာရှိဖြစ်မဲ့လူတယောက်ကတကုံလုံးကိုစွန့်ပြီးတော့ဘာမဟုတ်တဲ့သူများပြီးမှကမ်းမှစားရတဲ့ဘဝမျိုးလူတွေမြင်မှာပေါ့လေစက်ကတ်ပစ်လိုက်တာဘာလဲယုံကြည်ခြင်းရှိလို့ခဏကောင်းဦးမောင်းလားဦးမောင်းတော့ပေါ့နော်တခုပြောမယ်ခရစ်တော်ဘုရားဒီလောကမှာကြွလာတော့ကမိန်းကလေးတယောက်7နှစ်ပတ်လုံးသွေးတောင်ယောဂရှိတယ်ကြားဖို့တလားတော်လေးချီနေဆိုတယ်ကြားဖို့လေသမျှသမားတော်ကြီးစီတွေတွားတယ်ကုတယ်မပြောက်အိမ်မှာရှိသမျှပစ္စည်းဥစ္စာငွေကြီးတနာအကုန်လုံးကောင်းကုတယ်မပြောက်ရုံမကယောဂအခြေအနေကပူဆိုးတယ်တဲ့ဒါရှင်မကုခိခရိဝင်အခန်းကြီးကအငယ်25အနီးသူပြောထားတယ်အားနေအဲ့လိုသူပိုက်ဆံလဲကုန်ပြီရှိသမျှလဲကုန်ပြီတမားတော်ဆိုလဲလဲဆုံပြီဗျမပြောက်ရုံကအခြေအနေဆိုးတော့အရာတေဘူးကလွယ်လို့သူမှမရှိတဲ့ချိန်မှာယေရှုတည်င်းတော်ကိုကြားသည်ရှိတော့ဗါတယ်ကြားသည်ရှိတော့ဘာကိုကြားလဲယေရှုရဲ့တည်င်းယုံကြည်ခြင်းကဘယ်ကနေတာလဲလေကြားနေခြင်းလူတယောက်ကသူ့စီတွားလာလေတွားလေတာရှိမှာပေါ့ဟေးနင်းတလူချီနေစုနေလားမင်းမသိဘူးလားဟိုးနာဇရက်မြို့သားယေရှုဆိုတာရှိတယ်လေသူကလူတီကိုတောင်မှထမြောက်ခိုင်းတယ်အနူရယ်ဒီလဲချမ်းမှသွားတယ်မျက်စိကန်းတဲ့လူလဲပေးမြင်တယ်ချီမွှန်းစွမ်းတန်တဲ့လူလဲလမ်းလျှောက်တယ်နော်နတ်ဆိုးဝင်နဲ့တတော်လီတန်ကျူးနဲ့ထပ်ထချီထားတဲ့လူဒီလဲတန်ကျူးပြက်တော်ဆုံးထွက်နိုင်တဲ့လူဒီတောင်မှနတ်ဆိုးတွေထွက်သွားတဲ့လူကောင်းပဂတိဖြစ်သွားတယ်အော်တခေါ်တဲ့တငယ်ချင်းလေးလောက်ကတဲလာတဲ့ချီမစွမ်းတန်တဲ့လူခေါင်းမိုးတောင်မှဖြောက်ပေါက်ပြီးတော့ချာယေရှုကလုံးဝလမ်းလျှောက်ခိုင်းနေစသဖြင့်ယေရှုလုပ်ခဲ့တဲ့တည်ခြင်းကိုဗါရဲလေကြားသည်ရှိတော်ဗါရဲလေကြားသည်ရှိတော်ကြားတဲ့ကမပါလာလေရှုံကြည်ရှုံးဝင်လာတယ်ဒီမိန်းကလေးရဲ့အထက်မပါဝင်လာလေရှုံကြည်ဘလောက်ထိယုံတယ်လဲဟာအဲ့ဒါအဲ့ဒီလာတဲ့ဧည့်တွေကပြောတယ်နင်တိလားဒီနေ့နေ့လေအဲ့ဒီယေရှုကငါတို့ယူရလေကောင်းမှဖြတ်ကြွသွားမယ်လို့ငါတည်င်းကြားထားတယ်နော်ပြောရမှာအဲ့ဒီမိန်းကလေးတဲမှာယုံကြည်ခြင်းလားအလာစင်တော့အဲ့ဒီယေရှုကငါတော်သိမယ်ငါလိုတာမညမိန်းသမီးမသားတယောက်သ
တွေးကလည်းတွန်နေတော့ယူရဘာသာဝင်တွေရဲ့ထုံးစံရတွေးတွန်နေတဲ့တွေးရှိနေတဲ့အချိန်မှာမတန့်ရှင်းတော့အမိမလို့သူတို့တတ်မှတ်တယ်ဆိုတော့တွေးရှိတဲ့မိမယောက်ျားသားတွေကိုထိခွင့်မရှိဘူးသူတို့ဘာသာရေးစည်းကမ်းရဲ့ဆိုတော့ငါယေရှုဆိုတဲ့လူတကာကြီးညိုလေးစားတဲ့သူကိုလည်းတွားပြီးတော့အနာကတ်ခွင့်လည်းရှိမှာမဟုတ်ဘူးတော့ယေရှုကငါ့အပေါ်မှာလက်တွေပါတင်ပြောဆူတောင်းဘူးအတနာခံဘူးကလည်းမဟုတ်သေးပါဘူးဒါပေမဲ့သူကယုံကြည်ဘလောက်ကြံယေရှုကငါ့ကိုကန်ဆယ်မလို့ဘူးငါပဲတွားပြီးတော့အသားလေးအနောက်ကနေတွားပြီးတော့အဲ့ဒီယေရှုဖခင်ရဲ့ဝတ်လုံရောအစွဲအပွားလေးကိုတွားကင်လိုက်ရင်ဝတ်လုံတစ်ခုသုံးတောင်မဟုတ်ဘူးအစွဲအပွားလေးကိုကင်လိုက်ငါကျမ်းမာမယ်ဆိုရယ်ယုံကြည်ခြင်းသူရလာတယ်နံပါတ်1သူပါရလဲယုံကြည်ခြင်းယုံကြည်ခြင်းရလာတော့ဘာဖြစ်လဲအဲ့ဒီယုံကြည်ခြင်းကဘာပေးလဲတောနာပေးတယ်ချီလန်လန်ရတဲ့တတိပိတယ်ဆယ်နှစ်လုံးလုံးသွေးတင်သားတဲ့မိန်းကလေးအာအင်ချီနဲ့ဖြူဖတ်ဖြူရောဖြစ်မှာပေါ့ငါအားလည်းမရှိပါဘူးကွာတကယ်ချင်းနင်ပြောတာတော့ဟုတ်ပြီမဲ့ကွာဒါပေမဲ့ငါအဲ့ဒီယေရှုယောက်ျားသားကြီးရဲ့အလယ်ဘဝမှာကြွတဲ့ယေရှုအတိငါတော်ဖို့ဆိုတာငါအသားတွေကလည်းဖြူဖတ်ဖြူရောနဲ့အာရင်ချင်းနေတဲ့တည်းမဖြစ်ပါဘူးဆိုတော့နေရင်လည်းသူကနဲ့သူစင်ချင်းပြီးရင်လည်းရတာပဲမဟုတ်လားဒါပေမဲ့သူ့အထင်းမှာရလာတဲ့ယုံကြည်ခြင်းကသူ့ကိုမတည့်ရစေတယ်အချင်းမဟုတ်လားအချင်းမပါလာဘူးလားယုံကြည်ခြင်းအရင်လာတာလားအချင်းနဲ့အရင်လာတာလားယုံကြည်ခြင်းနဲ့ယင်လာတယ်အာမင်ယုံကြည်ခြင်းကသူ့ကိုမတည့်ရစေတယ်ယုံကြည်ခြင်းကလည်းမရှက်မကြောက်လူဘုံကလေးမှာတိုးပိုးတိုးရတဲ့တတ်တည်ပေးတယ်နင်းနေတော့အချင်းမဟုတ်ဘူးနော်ဘီတယုရုပ်လိုယောဟန်တို့လိုရှိတငါရေကြီးဒီအင်အားဘလောင်ပလာတောင်းတောင်းနဲ့ယေရှုကိုဝိုင်းရံထားတဲ့လူတွေအလေကိုတိုးခွေးဘူးဆိုတာမိမသားတယောက်အနေနဲ့မလွယ်ဘူးလေဒါပေမဲ့ယုံကြည်ခြင်းရှိလာတဲ့အခါမှာမဖြစ်နိုင်တဲ့ဘက်ကနေတွေးမနေတော့စင်ချင်းမတက်စင်ချီမတက်တော့ငါတွားမယ်ယောက်ျားသားဒီဘလောက်ပဲရှိပါလိမ့်စီအဟံသားဒီဘလောက်ပဲရှိပါလိမ့်စီငါတိုးမယ်တိုးတယ်တိုးပြီးတော့လက်လန်းမိတဲ့ကမှာယေရှုရဲ့အဝတ်အစွဲမှာသူယုံကြည်တဲ့အတိုင်းအဲ့ဒီအစွဲပွားကိုကင်လိုက်တယ်။ဖတ်ရအောင်။မာကုအခန်းကြီး9အငယ်25ကနေဖတ်ရအောင်။ကဲဖတ်ပါဦး25ကနေဆက်ဖတ်ရအောင်။သူအခါသက်နှစ်ပတ်လုံးသွေးတွန်အနာဆွဲတော်ချောက်မြတ်စွာသောစေတမတို့လက်၌အလွန်ခံရ၍ဥစ္စာရှိသမျှဂုံတော်လဲတက်တာမရသည်တာမကအနာတိုးတော်မိမတယောက်သည်ယေရှုတရင်တော်ကိုကြားပြီးအခုကြားတဲ့အခါယုံကြည်ခြင်းရလာတယ်ငါသည်အဝတ်တော်ကိုသာတို့လျင်ချမ်းသာရမြို့ဆိုဒီနဲ့ဆိုဒီနဲ့ဆိုတာယုံကြည်ဒီနဲ့ပြအာမင်အာမင်ငါဒီအဝတ်တော်ကိုသာတို့လင်ချမ်းသာရမြို့ဆိုဒီနေတဲ့ဘာဖြစ်လဲလူအစုအဝေးထဲ၌နောက်တော်တို့လာ၍အဝတ်တော်ကိုတို့လည်အာမင်ဒါအကျင့်တရားမဟုတ်ဘူးလားမိမသားတည်းကဒီလူဘုံလေယောက်ျားရဲ့အလယ်မှာဘာသာရေးရတန်တာမိထားတဲ့မိမသားမတန်ရှင်းတဲ့အချိန်မှာယောက်ျားသားတွေနဲ့မကတ်ရဘူးဆိုတာကတော့မစင်းစားနိုင်တော့ဘူးချင်းရဲတဲ့ခြေလန်းလန်းရဲတဲ့စွန့်စားရဲတဲ့တတိဘယ်ကနေလာလဲယုံကြည်ခြင်းကနေလာတယ်အာမင်ကဲဖတ်ရအောင်ထိုခဏချင်းတွင်အသွေးစုဝေးရာခန်းချောက်သည်ဖြစ်၍ထိုယောဂနှိပ်စက်ခြင်းနဲ့ကင်းလွတ်ပြီးဟုမိမိကိုယ်၌တည်လေသူယုံကြည်တဲ့ခရစ်တော်ရဲ့အစွဲပွားလေးကိုခိုင်းလိုက်တာ ਨੇ စင်နဲ့ပတ်လုံးမရနိုင်တဲ့သူ့သူချက်ချင်းရက်တယ်ဆိုသူတည်တယ်တဲ့သူပျောက်ပြီဆိုသူတည်တယ်တဲ့ဟာလေလုယာဆက်ဖတ်ပါဦး
ယေရှုသည်မိမိကိုယ်မှတကိုးထွက်ဒီကိုချက်ချင်းတည်တော်မူလေလူအစုဝေး၌နောက်တော့လဲ၍ငါအဝက်ကိုအဘယ်သူတို့တည်းဟုမေးတော်မူ၏ကဲယုံကြည်ခြင်းနဲ့တကယ်တူတဲ့ခါမှာကျမ်းစာဘာပြောလဲယုံကြည်ခြင်းမရှိရင်ဖျားသခင်ဤစိတ်တော်နဲ့မတွေ့နိုင်အကျင့်အပြင်ဖျားရဲ့စိတ်တော်နဲ့တွေ့တော်မူယုံကြည်ခြင်းအပြင်ပဲဖျားရဲ့စိတ်တော်နဲ့တွေ့တာဖြစ်တယ်ဒါကြောင့်ယုံကြည်ခြင်းရှိဖို့အရေးကြီးတယ်ဒါကြောင့်ကျမ်းစာပြောယုံကြည်ခြင်းမရှိရင်ဖျားရဲ့စိတ်တော်နဲ့မတွေ့အခုဒီမင်းတမျိုးသမီးရောအရန်ယုံကြည်ပြီးတော့လာလဲကန်ရောသူကိုယ်နိုင်တဲ့ကျမ်းမာတယ်လို့ခံစားရုံမကယေရှုကိုယ်နိုင်မှာပါဖြစ်လေတကူထွက်သွားတယ်ဆိုတော့သူကြည့်တယ်အာမင်တပည့်တော်တို့ငါတကူထွက်သွားပြီဘယ်သူကငါ့ကိုကင်တယ်လဲဟေးဟေးနင်တို့ဒီဘယ်သူကငါ့ကိုကင်တယ်လဲအဲ့လိုမြင်တဲ့အခါတပည့်တော်တွေကပါပြီလေကဲဖတ်ရအောင်ယေရှုဟာကူရောလေဒီလောက်လူအများကြီးကအုပ်အုပ်တဲတဲလိုက်တဲ့ဥစ္စာကြီးငါ့ကိုဘယ်သူတုတယ်လဲလို့လာမေးတာယေရှုပြောချင်နင်တို့တတောင်ရှင်းနဲ့တိုက်မိတာဒီနဲ့မတူဘူးမင်းတို့ပခုံးမိနဲ့တိုက်မိတာနဲ့မတူဘူးငါ့ကိုယုံကြည်ခြင်းနဲ့တုတယ်လို့ရှိတယ်ဟာလေလုယာအာမင်အာမင်တခါတခါတတောင်ရှင်းနဲ့တိုက်မိမယ်ဘာမှတကူမထက်ဘူးပခုံးနဲ့တိုက်မိမယ်တကူလည်းမထွက်ပါဘူး။ဘာကပဲတကူထွက်စီတယ်။တကယ်ယုံကြည်ခြင်းနဲ့ထိတွေ့တဲ့အခါဒီမိမသားလေးဖြစ်ပေမဲ့တောရွာကလူဒီအထင်မကြီးခံရတဲ့ယောဂသည်မလေးနာတာရှိယောဂသည်မလေးဖြစ်ခဲ့ပေမဲ့ယုံကြည်ခြင်းကယေရှုရဲ့တကူကိုပဲဆုပ်ထုပ်နိုင်စေခဲ့တာဖြစ်တယ်။ဟာလေလုယာ။အာမင်ဖတ်ရအောင်ကိုတော်ဒီထူထုပ်ပြုတော်သူကိုမြင်ချင်းကပတ်လေတော့ကြည်ရှုတော်မူ၏ယေရှုစိတ်ဝင်စားတာကပခုံးနဲ့လာထိတယ်လို့မဟုတ်ဘူးတတော်ရှင်းနဲ့လာထိတယ်လို့မဟုတ်ဘူးခြေထောက်နဲ့လာတိုက်မိတယ်လို့လည်းမဟုတ်ဘူးတကယ်ယုံကြည်ခြင်းနဲ့သူ့ကိုဘယ်သူကချင်းကတည်းဆိုကြည်နေတာဖြစ်တယ်အဲ့ဒီလူကိုမသိမချင်းကိုတော်ရှာချင်းတော့တပည့်တော်တွေကကိုတော်ကလည်းဒီလောက်လူအများကြီးတီးမှာပေါ့နေတော့ပြောတဲ့ထီချင်းမျိုးမဟုတ်ဘူးငါ့ကိုယုံကြည်ခြင်းထားတယ်အဲ့ဒီယုံကြည်ခြင်းနဲ့ထီတဲ့မိန်ကလေးကိုမတွေ့မချင်းကိုရာရှာတာရှာတဲ့ကောင်မအဲ့ဒီမိန်မသူ့ကိုယေရှုရှာပြီဆိုတာတည်တာနဲ့ဖတ်ပါဦးထိုမိန်မဒီကိုနော်ကိုနိုင်အဘယ်သို့ဖြစ်ဒီကိုတည်တော်ကြောင့်ကြောက်ရွံ့တုန်လှုပ်လျက်အထံတော်တို့လာပြင်းပြက်ဝဲ၍ထိုအကြောင်းရှိသည်များကိုအဟုတ်အမှန်ရှားလျှောက်လေကိုယ်တော်တပည့်တော်မှလေးပါကျမပါကျမနာတာရှိယောဂသွေးတော်နဲ့မိန်ကလေးတယောက်ပါတမားတော်များစွာစုံပါပြီမပြောက်ပါဘူးအိမ်မှာလည်းရှိရှိများဥစ္စာပစ္စည်းဒနာအကြီးအဝေးတွေကုန်ပါပြီတက်တာဘူးမပြောနဲ့အချီနေပိုဆိုးပါတယ်ကိုတော်အကြောင်းကိုတီးတော့ကိုတော်အဝက်လုံးတော်အဆွဲပွားလေးကိုကန်လိုက်ရင်ကျမ်းမပြောဆိုယုံကြည်ခြင်းနဲ့လာကန်မိပါတယ်ဘုရားမားရင်လည်းမားပါတယ်ကျမ်းမချင်းတော်လို့ပါလို့အဟုတ်အမှန်တောင်းပန်ပြောပြောတဲ့ခါမှာတဲ့ယေရှုအဘပြန်ပြောတယ်ဘာလို့နေငါ့ကိုလာကင်တာလဲနေမတန့်ရှင်းတဲ့ချိန်မတိဘူးလားယူဒဘာသာရရဲ့ကျင့်ဝတ်ဒီနားမလဲဘူးလားချင်းဝါပြောစိတ်ဆဲဆူရတယ်လားမဆဲဆူခရစ်တော်ယုံကြည်ခြင်းကိုမြင်တဲ့ခါမှာအဲ့ဒီယုံကြည်ခြင်းကိုအမြဲတမ်းဂုဏ်ပြုတော်ဘုရားခင်ဖြစ်တယ်ယုံကြည်ခြင်းကိုမြင်တိုင်းယုံကြည်ခြင်းကိုဂုဏ်ပြုပြောသူ့ဘုန်းတော်ကိုထင်ရှားစီတော့ယေရှုဖျားဖြစ်တယ်အာမင်ဖတ်ပါအောင်ကိုတော်ကလည်းငါသမီးတင်းကြီးယုံကြည်ခြင်းဒီတဲ့အနာကိုငြိမ့်စေပြီငြိမ်ဝတ်စွာတော်လောယောဂနှိပ်စက်ခြင်းနဲ့ကင်းလို့စေဟုမိန်တော်မူ၏အာမင်အာမင်သောကိုမွာမေးတဲ့မိခွန်းအရန်ကောင်းတဲ့မိခွန်းလူများစွာကလည်းမေးတဲ့မိခွန်းယုံကြည်ခြင်းရှိလျင်အကျင့်တရားကယူမဆိုင်တော့ဘူးဆိုမျိုးမဟုတ်ပါဘူး
ယုံကြည်တဲ့လူကသူယုံကြည်တဲ့အတိုင်းတော့အကျင့်တရားကအလိုလိုပါလာတာဖြစ်တယ်။အာမင်။ဒီမင်းကလေးကအကျင့်တရားဘလောက်ထိပါလာလဲ။ယုဒဘာသာဝင်တွေကတင်းကျပ်စွာတတ်မှတ်ထားတဲ့ဘာသာကြီးစီမင်းစီကံကိုတောင်းမှာကြော်ပြီးတော့ယေရှုရှင်အရောက်ခြီလန်းလန်းပြီးတော့အကျင့်တရားပြင်မျိုးစင်ဘာသာတရားအကျင့်တကြော်ပြီးတော့လုံနိုင်တဲ့ဆွမ်းဖြစ်လာတာဖြစ်တယ်။ရှက်ကြော်ဒီပြအချက်ကြော်ရီပြတ်သွားတယ်အကြောက်ကြော်ရီပြတ်သွားတယ်ဘာသာကြီးထုံးစားနိုင်စွာရီပြတ်သွားပြတော့သူ့ကိုပျောက်စေနိုင်တော့ယေရှုအရှင်စီမှာအယောက်ချီလန်းလန်းစေတာယုံကြည်ခြင်းဖြစ်တယ်အာမင်အစောဖေအချင်းတရားလဲတော့အရေးကြီးပါတယ်ဒါပေမဲ့ယုံကြည်ခြင်းကပိုကြီးကြီးတယ်ယုံကြည်ခြင်းနဲ့ကျင့်တဲ့အခါမှာကောင်းကြည့်ကျွန်တော်1989ခုနှစ်မှာရန်ကုန်မှာကျွန်တော်အတင်းတော်တီထောင်ကာဆာတော်ကရန်ကုန်မှာရှိတဲ့ခရိယန်ဒီအိမ်ဒီအတင်းသားလည်းတိတ်မရှိသေးတော့တခြားခရိယန်ဒီဆိုတဲ့အိမ်ဆူတောင်းလဲလူချင်းကြတော့ကျွန်တော်လည်းဆူတောင်းပြီးချင်းတိမ်တက်တန်တော့ဆူတောင်းပြီးဘူးလေရန်ကုန်မှာခရိယန်ဒီအများကြီးပဲအတိတ်တော့ဝင်ကြောက်ကုန်းဘက်မှာအဲ့ရခရိယန်ဒီလေကုတ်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 နဲ့အယမ်းယဉ်ကြည့်ကြတယ်။တွားပြီးဆိုရင်မို့တော်ဆောင်တောက်လာလဲဆိုတော့မရှိမဲ့ရှိမဲ့လေးနဲ့လပိတ်ဆိုင်ကမုံလေးနဲ့လပိတ်တစ်ခွက်လေးနဲ့အဲဝဲပြုတ်ကြတယ်။ဆူတောင်းပေးတဲ့ခါတိုင်းဟောတတ်နိုင်တဲ့လောက်လပ်ပြလေးလေးငါချက်ချက်နဲ့အယမ်းချူတာတဲ့စကလုံးနေနဲ့အယမ်းယဉ်ကြည့်ပြီးတော့နုံညံ့တိမ်မွေးတဲ့ခရိယန်ဒီကျွန်တော်တွေ့ခဲ့တယ်။နစ်တတော်ကြကြကျွန်တော်အိမ်မာညီခဲ့တော့ဒါမဲ့ကျွန်တော်သူတို့ကိုကြည့်တဲ့အခါမှာအားရဆရာမကောင်းဘူးအလွန်စင်းရဲနွမ်းပါကြတယ်သူတို့ကဘေးပတ်ပတ်လည်မှာရှိရဗုဒ္ဓဘာသာယုံကြည်သူမဟုတ်တဲ့ဗုဒ္ဓဘာသာတွေတဲ့သူတို့သူတို့တဲ့ချမ်းသာတယ်အဲဒီခရိယန်စီစုမဲ့စုလက်သုပ်စာလေးတွေကလည်းတခါတဲ့လူကလည်းနဲယုံကနွမ်းပါကြတယ်အဲ့ဒါကျွန်တော်ဘုရားကိုမေးတယ်ကိုရောသူတို့ကအရန်ယူသားတယ်သူတို့ ਨੇ ပြောစုဆက်ဆံတဲ့ကောင်မှာအရန်ဖြူစင်တာပဲအရန်နူးညံ့သိမ့်ဝိတာပဲအရန်အဲဝလဲကြီးတာပဲဘာဖြစ်လို့သူတို့ဒီစင်ရင်ဝမ်းပါတယ်လေလို့ကျွန်တော်ဖျားဝဆုတောင်းတယ်ဒါကိုကိုမောကျွန်တော်တကယ်ဆုတောင်းပေးတာတနည်းတော့တန်ရှင်းသောဝိညာဉ်တော်ကြောပြောတယ်သူတို့ကအကျင့်တရားပဲဦးစားပေးတယ်ယုံကြည်ခြင်းမရှိဘူးလေဟုတ်တယ်လေကျွန်တော်တို့ငယ်ငယ်တုန်းက born again ဆိုရဲပြန်ထားဆိုရဲ born again ဆိုမပြောခင်အကျင့်တရားပဲဘုရားကျောင်းကြီးမှာဟောတာလေခရိယန်ဆိုတာအကျင့်ကောင်းရမယ်သူများလာဆင်းရင်လည်းမဆဲရဘူးတူးကလေးလိုပဲနေရမယ်ဝန်ပလေဒီကကိုက်ရင်လည်းခံဘူးပဲခရိယန်ကအခံဘူးပဲခံတတ်တယ်နေနေပဲဆုံးမတန်တယ်မတရားတမိုင်ဆိုရဲနမိုင်လိုက်ရမယ်အဲသမီးဆော့ကားရင်လည်းပါတဲ့ဖက်ချက်ရင်တပက်ပြန်ပြရမယ်။အရာနူးညံ့တိမ်မွေးပြနေကြဘူး။အကျင့်တရားပဲဟောနေတာ။ဘုရားကျောင်းတိုင်းမှာယုံကြည်ခြင်းမဟုတ်ဘူး။ဒါကြောင့်ကျွန်တော်တို့ငယ်ရင်တော့တနင်းကနွေနွေရှင်တော့ကိုမောင်းကျောင်းပြ။ဘလောက်ထိကျွန်တော်အကျင့်ကြည့်တာ။ဖယုံရွတ်တော်မခိုးရတော့။ဟောတနင်းကနွေနေဖယုံရွတ်မခိုးရဘူး။ဖယုံတီးလည်းမခိုး။ပြောင်းဘူးလည်းမခိုးရဘူး။အကျင့်တရားနဲ့ပဲဒီတောင်းတောင်းစားခြင်းစပွဲလုံးမခူရဘူးဘာဖြစ်လို့လဲတနင်္ဂနွေနေ့ဥပုပ်ဆောင်ရမယ်အကျင့်တရားနဲ့ဟုတ်လားတချို့ဒီရတာမျိုးမလားခင်ဗျားတို့ဘုရားကြောင်းဟောင်းနေမှာဟုတ်တယ်မလားစကားပြောလဲချဲချဲမပြောရဘူးတူးတူးလေးနဲ့အဲနူးညံ့တိမ်မွေးစွနဲ့သူများနားထဲမှာနှဝင်ချူအောင်ပြောရမယ်အဲ့အဲ့ဒါနဲ့ပဲတွန်တင်တာယုံကြည်ခြင်းတရားမတွန်တင်ခဲ့ဘူးအကျင့်တရားပဲတွန်ခဲ့တယ်ကျွန်တော်အခုပြောခြင်းတယ်ငယ်ငယ်တုန်းကတွန်တင်ခဲ့တယ်ပီတုနီတိပဲတွန်ခဲ့တယ်ဘုရားကျောင်းကြီးကပီတုနီတိဆိုပါလေဘယ်လိုနေထိုင်ရမလဲဆိုရယ်ပီတုနီတိဘုရားကျောင်းကြီးကတကယ်ဝိညာဉ်တရားမရဘူးပီတုနီတိပဲတွန်တဲ့နဲ့ဘုရားကျောင်းကြီး
ဒါကြောင့်အဲ့ဒီပိတုနီတိပဲသင်ခဲ့တဲ့အကျင့်တရားပဲသင်တဲ့ဘုရားကျောင်းကနေကြီးလာတော့ယုံကြည်ခြင်းတရားရပြီးတော့ယေရှုကိုယုံကြည်ခြင်းဖြင့်ပြောင်းမရာကိုရောက်တယ်ယေရှုကိုယုံကြည်ခြင်းဖြင့်ကယ်တင်ခြင်းအကျင့်မဟုတ်ဘူးလို့ခေါ်တဲ့အခါမှာတချို့ကလက်မခံနိုင်လို့ဘူးအသင်းတော်ကြီးပောက်ကွဲကုန်တာပေါ့အသင်းတော်တိုင်းအာမခံတော်ကြီးချိတ်တာဒါကြောင့်ပဲလေပိတုနီတိခေါ်တဲ့အနေအထားယုံကြည်ခြင်းတရားဟောလာတာကိုအာမင်ပိတုနီတိလဲတော့ကောင်းပါတယ်ဒါပေမဲ့ယုံကြည်ခြင်းတရားကအသက်တရားကိုပေးတယ်ယုံကြည်ခြင်းတရားရက်ခဲ့ရတယ်လို့ကပိတုနီတိတရားရတဲ့အတူတည်းအကျင့်တရားပိုင်းမှာပူတောင်မှာပြင်းထန်ဆိုခြင်းနိုင်တာဖြစ်တယ်ရှင်းတယ်လားကိုမူအောင်ဟုတ်ကဲ့ယေရှုတင်တယ်နော်မေးလို့ဖြေခွင့်ရတာမမေးရင်ဒါတွေထွက်လာမှာမဟုတ်အာမင်ယေရှုတင်တယ်ကောင်းတယ်လားဂျီနတ်တယ်နော်ကုမောကျွန်တော်ကိုထမင်းကြည့်ရတာဂျီနတ်သွားပြီအမင်ကောင်းလားအားလုံးဟုတ်တယ်ကျွန်တော်တော်တော်များများခရိယန်ဘက်ကောင်းရနေလာတယ်လူပြီးသူနေတည့်အတင်းတော်ကြီးအနေလာကြတာအခုကျွန်တော်ပြီးသူနေတည့်အတင်းတော်ကနေယုံကြည်ခြင်းအတင်းတော်ဖြစ်လာရဖို့ရည်ကြီးတယ်ချစ်တယ်လားမိခွန်ဒီအရန်ကောင်းလာပဲမိခွန်ဒီမိရင်ကျွန်တော်လည်းဖြည့်စရာတွေထွက်ထွက်လာတယ်ဟုတ好吧你给别哦阿里尼亚马罗အာနိုင်ငံတော်အများဆုံးကတော့ဗုဒ္ဓဘာသာဆိုတော့ဒါသူတို့ရဲ့နေတ္တကိုဒါမှကျွန်တော်တို့ကခရိယန်ဆိုတော့ခရစ်တကရက်နဲ့ပူသွားတယ်ကျွန်တော်နေတ္တကိုနေတ္တကိုကတကြံမဟုတ်တော့ဘဲနဲ့နေကုံတိုင်းဒီဇင်ဘာလကုံတဲ့နေ့ကနေတ္တကိုဒါပြီးတော့ကျွန်တော်တို့သူများရဲ့ယုံကြည်ကိုးကွယ်ခြင်းနဲ့သူများရဲ့ရိုးရာဓလေ့ကိုလည်းလေးစားပေးဖို့လိုပါတယ်ကြီးညိုပေးဖို့လိုတယ်ဒါပေမဲ့အများအပြင်တကြံမှာလူတွေရေကစားကြတယ်ပျော်ကြရှင်ကြတယ်အဲ့မှာမူရန်ပြီးတော့ဟိုတော်တော်လေးရိုက်ပွဲတွေလည်းရှိတာတွေကျွန်တော်မကြာခဏတွေ့ရတယ်ကျွန်တော်မြင်မှာတော့တင်းတော်ကမိဘတွေတော်တော်များများတယ်လူငယ်တွေတကြံကိုမသွားစီချင်တာကငါတို့ရဲ့ယုံကြည်ခြင်းနဲ့လည်းသိမကိုက်ပါဘူးမယုံကြည်ခြင်းလည်းမဟုတ်ပါဘူးပြီးတော့အဲ့မှာပြောကြရန်ကားကြတာထက်အဲ့ဒီမြန်မာပြည်အတွက်လည်းတရားဝင်ယုံပိတ်ရက်လေးလည်းဖြစ်တော့အဲ့ဒီယုံပိတ်ရက်အနာရက်လေးကိုအခွင့်ကောင်းယူပြီးတော့ကလေးတွေကိုတမန်တရားတင်ပေးတယ်ကျွန်တော်တို့ရန်ကုန်မှာဆိုရင်တကြံ youth camp ကအကြီးမားဆုံးသောအောင်မြင်ခြင်းတွေ youth ဒီကိုဖိတ်ပြီးတော့ဖိတ်တဲ့အတင်းတော့ပေါင်းများစွာလာပြီးတော့အဲ့မှာလူငယ်မအများစွာကဲတင်ချင်းရတယ်လူငယ်များစွာဝိညာဉ်ရမှာသူအနိုးကြလန်ဆန်လာတာကိုကျွန်တော်တို့တွေ့တော့ကျွန်တော်တို့အနေနဲ့တော့အဲ့ဒီဗုဒ္ဓဘာသာကြီးကျင်းမာတဲ့အရာကိုဟိုတမင်သူ့ပြိုင်ပြီးတော့လှုပ်တာတော့မဟုတ်ပါဘူးဒါပေမဲ့ဗုဒ္ဓဘာသာကြီးနဲ့ဒီဘာသာကြီးတဲ့ဒီပွဲမှာပါဝင်ပြီးတော့မူရန်ပြီးတော့အပျော်ဘက်မှာပဲသွားမယ်အစားတမာတရားနှုတ်ကပတ်တော်လေးနဲ့သွားရင်တော့ပေါ်ပြောကလေးတွေအတွက်အချိန်လဲအတူတူတည်းမှာကြိုးရှိတယ်ဆိုရခံယူချင်းနဲ့တကယ်ကျွန်တော်ဒီတကြံတွင်းမှာတော့ကျွန်တော်ကမ့်ဒီတော့တကယ်လောက်ပါတယ်ခင်ဗျအဲ့မှာတော့လူတွေအများကြီးပြောင်းလဲတာနှစ်တိုင်းကျွန်တော်တွေ့ရတယ်လူငယ်များစွာဟိုသူတို့ဘဝပြောင်းလဲလာတာကျွန်တော်ခရိယာနေပဲမလာဘူးတော့ဗုဒ္ဓဘာသာကလေးတွေတောင်ပါလာပြီးတော့အဲ့မှာတခါဆိုရင်ကျွန်တော်
ဟိုဘေးကလူငယ်လေးလည်းမသိဘူးလူတတ်သမားတယောက်တောင်ပါလာတယ်အဲ့မှာ तू ပြောင်းလဲသွားတယ်ပြောင်းလဲပြီးတော့နီးနောက်ဆုံးမြမနှစ်တက်ကိုတည့်ရနေမှာကျွန်တော်တို့ကင်လည်းပြီးပြီဆိုတော့အော်ကျွန်တော်ခင်ဗျားတို့ဒီ3 4ရက်ကင်လို့တဲ့အတွင်းမှာခင်ဗျားတို့တက်တာဘယ်လိုလုပ်လဲတက်တေခန္ဓာတွေပါရှိတယ်လားပြောကြပေါင်းစံကောင်းလေးတယောက်ထလာပြတော့သူကလူတက်မှုကျူးလွန်ခဲ့ပြီးတော့ဟာသူအခုအရန်နောင်တပြပြီးတော့ယေရှုကိုလက်ခံတာတော့တက်ကြတဲ့ကောင်ပါ။အိုးကင်လေးလှုပ်လိုက်တော့ဒီဝိညာဉ်တစ်လုံးပေါ့လေနော်ငရဲရောက်မဲ့ဝိညာဉ်တစ်လုံးကဲတဲ့နိုင်တာအရန်ကျွန်တော်ဆိုရင်ဂျေဆုတော်ချီးဝင်တယ်စသဖြင့်အဲ့ဒါကျွန်တော်အနေနဲ့တော့အဲ့ဒီဗုဒ္ဓဘာသာရဲ့တကြံပွဲတော်ကိုအန်တုပြီးတော့ပြန်ဆိုင်တဲ့သဘောနဲ့လှုပ်တာတော့ဒီခံယူချက်တော့လုံးဝမဟုတ်ဘူးဒါပေမဲ့အဲ့ဒါကိုငါတို့ကလည်းမပါဝင်လဲသူတို့လည်းဂယုစိုက်တာမဟုတ်ဘူးလေနော်သူတို့လည်းသူတို့လူကပြီးဆုံးပြီးတာငါတို့ကငါတို့ဘာသာတရားနဲ့တီးတက်ဒီအခွင့်ထူးလေးဒီအားလရက်လေးကိုအခွင့်ထူးယူပြီးတော့တင်တန်းလေးပို့ချခြင်းဖြင့်လူငယ်တွေရဲ့အသက်တာပြောင်းလဲဖို့ဖြစ်မယ်ဆိုရုံကြည်ခြင်းနဲ့လှုပ်တာလေကျွန်တော်အခံယူချက်ပေါ့လေအားလုခဲ့ကြပါတယ်လို့ဟုတ်โอเคเอาไปเลยโอเคลูกควินไม่ชื่อดาเรတော့မဟုတ်ပါဘူးကျွန်တော်တော့သူတို့ယုံကြည်တဲ့အတိုင်းလုပ်တဲ့အတွက်ကြောင့်ဟိုအားပေးပါတယ်လုပ်ချင်တဲ့လူဒါပေမဲ့ကျွန်တော်တို့လူငယ်စင်တောင်ကြီးဘုရားနေဟိုကျွန်တော်ခရိယန်ဖြစ်တဲ့လူတယောက်အနေနဲ့တော့အဲ့ဒါအဲ့ဒီတကြံကာလမှာနှစ်တကူတယ်ဆိုတော့ကျွန်တော်ကဟိုဗုဒ္ဓဘာသာရဲ့ပွဲတော်အစဉ်လာတကူအနေနဲ့ကျွန်တော်ခံယူခဲ့တယ်ကျွန်တော်ငယ်စဉ်ကတည်းကခရိယန်ဖြစ်ခဲ့တော့ကျွန်တော်ရဲ့နှစ်တကူကတော့ခရစ်တက်ကတဲ့နဲ့သွားတယ်ဆိုတော့ဒီဇင်ဘာလကွန်ကရစ်ဟာ33ရက်နေ့ညတကောင်72နာရီမှနှစ်တစ်ပြောင်းတယ်ဆက်ယုံကြည်ခြင်းနဲ့တော့အဲ့ဒါ celebrate လဲဘူးလဲဘူးလဲတော့ခံစားတယ်ပြီးတော့ဟိုစားဗုဒ္ဓကလင်္ဏာနဲ့တွားတဲ့အခါမှာသူတို့ကလပီလာခွေနဲ့တွားတော့ကျွန်တော်တို့ကအဲ့ဒီလပီလာခွေလာဆန်းတို့နဲ့လဲငငယ်ကလေးကမတွားတော့တိတ်ပြီးတော့လဲကျွန်တော်အနေနဲ့ရိုးရိုးသားသားပြောပြခံလဲတိတ်တော့ဗုဒ္ဓဘာသာနှစ်တစ်ကိုဆိုပဲတို့ပွဲကြီးတစ်ခုမြန်မာနိုင်ငံလုံးရဲ့ပွဲကြီးတစ်ခုအနေနဲ့တော့ခံစားပါတယ်ဒါပေမဲ့ဟိုကျွန်တော်တို့ဟိုအဲ့ဒီလူမခံယူတဲ့လူအတွက်လည်းဟိုသူများကိုတော့အနောက်ရှက်တော့မပေးပါဘူးအားပေးပါတယ်ကူညီနိုင်တဲ့ကျွန်တော်တို့ကိုယ်တိုင်လည်းငငငတော့ရီပက်ခဲ့ပါတယ်ရီပက်ပြီးတော့ရက်ွက်တဲ့မှာရီပက်လက်ခံတဲ့ကိုယ်တိုင်လည်းပက်တယ်ကျွန်တော်ဆိုရင်ကျွန်တော်ယွာကငငယ်တော့ဗုဒ္ဓဘာသာဗ
ဘမယွာရီရဲ့ပပလယ်မှာရှိတော့ကျွန်တော်ဆိုရင်ငငယ်တော့ကတကယ်ဆိုဘောနဂေမဖြစ်တော့တော့တကြံရစ်ဆိုရင်ကျွန်တော်ပြောတယ်လေဖုန်ကြီးเจ้าဒီတွားဖုန်ကြီးကိုကတော့မုံတဲ့တင်းစားပြီးတော့ကျွန်တော်တို့ကငငယ်တငယ်ချင်းနဲ့ဖုန်ကြီးရှိမှတိုင်ပြီးတော့ဖုန်ကြီးကိုလာကတ်တဲ့မုံဒီအမျိုးမျိုးလေကျွန်တော်တို့အိမ်မှာမစားဘူးတဲ့မုံတွေအစားစားပြီးတော့ကျွန်တော်တို့ကအပေါက်ရှိတဲ့နားမှာထိုင်ပြီးတော့အဖုန်ကြီးကိုစကားကတော့လိုလိုနဲ့အဲ့ဒီအပေါက်ထဲမှာကျွန်တော်မုံဒီချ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 ပြီးတော့ဖုန်ကြီးကိုကတော့ဖုန်ကြီးပြန်တော့မအောင်မုံဒီကောက်ပြီးတော့ပတ်စုံနဲ့တုံးတော့ဖုန်ကြီးကိုလဲကွက်လို့ပြောဘိုက်ဆိုင်နဲ့ဖုန်ကြီးကိုကတ်တဲ့စွန်းနေဝတ်သားစီပြန်နေဆိုလိုလူတွေအကောင်းဆုံးချက်ထားတဲ့ဟိုဟင်းသမင်းလေးတွေဖုန်ကြီးကိုကတ်တဲ့အင်းတွေကျွန်တော်သွားသွားပြီးတော့ဖုန်ကြီးကိုမြင်ညာတော့သွားစားကျွန်တော်ကငငယ်တော့တကယ်ဆိုပြောကျွန်တော်ကိုယ်တိုင်ဘောနကေမဖြစ်တော့ကတကြံတို့တရင်ကျွတ်ဆိုရင်ဖုန်ကြီးကြောင်းသွားဖို့အရာစိတ်ထားတဲ့ထက်တာတဲ့ထဲမှာကျွန်တော်လည်းပါတယ်ဖုန်ကြီးကိုကတော့ဒါကယူတီယူတီကြီးညုံလုံးလို့မဟုတ်ဘူးသမင်းစားရဖို့ရေးမုံစားရဖို့ရေးအတချို့ဖုန်ကြီးကလည်းခင်းတယ်နော်ခင်းတယ်ကောင်းကောင်းစကားပြောရတယ်ကျွန်တော်လည်းဘုန်းကြီးကိုခင်တယ်ဒါခင်မင်မှုနဲ့ပဲတွားပြီးတော့အမတငယ်ချင်းတွေလည်းကတော့လို့ကျွန်တော်လည်းကတော့တယ်အာပြီးရင်မုံဒီတကင်သုံးစားအောက်မှာမုံဒီချတငယ်ချင်းတွေနဲ့မျက်စိမိတ်ပြတွားရအောင်လာတွားပြီးတော့အောက်မှာမုံဒီပစိုးနဲ့ထုတ်ပြီးတော့ဘုန်းကြီးလည်းမမြင်တော့ဘူးဆိုတော့ဘုန်းကြီးမြင်လို့ကျတော့ကြိမ်တုံးနဲ့ရိုက်မှာဆိုဘုန်းကြီးကလည်းကြောက်တယ်ဒါပေမဲ့စားကျင်တော့လည်းခိုးမိတာပေါ့တဲ့ငယ်ငယ်ဒါကျွန်တော်သူလူတာကျွန်တော်တို့ကျွန်တော်အနေနဲ့ငငယ်ရိုက်လူဘဝမျိုးနဲ့ကြီးလာခဲ့တော့ဘုရားဘာသာကိုလည်းကျွန်တော်ကြီးညိုပါတယ်လေးစားပါတယ်ပြီးတော့တရုတ်လုတဲ့ပွဲကိုလည်းတစ်ခါမှလည်းစော်ကားတဲ့စိတ်လည်းမရှိပါဘူးအထင်သေးတာလည်းမရှိဘုံကြီးပြန်ပွဲတွေမှာလည်းကျွန်တော်ခဏခဏပါဝင်တယ်အိုးကျွန်တော်ရွာနာမှာဒါပေမဲ့အခုကျွန်တော်တည်တာကျွန်တော်တို့ကနှစ်တစ်ကိုဆိုရင်ဒီဇင်ဘာလကောင်မဆယ်ဆိုရှယ်ကျွန်တော်ပါဝင်တဲ့တော့ပါဝင်ပြီးတော့အားလုံးကိုရန်ဘက်မပြူဘူးတော့အရန်လည်းရည်ကြီးမယ်လို့ကျွန်တော်ပြောချင်ပါတယ်။ငါတို့နဲ့မဆိုင်ဘူးဆိုပါအနောက်ချက်မပေးဘူးတော့ကိုညီနိုင်တဲ့ဘက်မှာကိုညီမယ်ပါဝင်ခြင်းလဲပါဝင်မယ်မပါဝင်ခြင်းလဲနေမယ်ဒါတော့ဟို compulsory မပါဝင်ရဆိုတာမျိုးလဲတော့မဟုတ်ပါဘူး။အဲပြီးတော့ဒီနိုင်ငံမှာခုနမေးတဲ့ပြောတဲ့အတဲမှာပါတယ် Memorial Day ဆိုတာကတော့ Memorial Day ဆိုတာကတော့ American ပြည်ထောင်စုကြီးလွတ်လပ်အောင်တိုက်ပွဲဝင်ခဲ့တဲ့လူတွေတိုက်ပွဲမှာကြခဲ့တဲ့လူတွေစစ်သားဟောင်းတွေကိုဂုံပြုတ်တဲ့ပွဲဆိုတော့ဒါနိုင်ငံတော်နဲ့တက်ဆိုင်တဲ့ပွဲဖြစ်တယ်လို့တော့လည်းကျွန်တော်ခံယူပြန်ပါတယ်ဒါကြီးမှာကျွန်တော်နိုင်ငံသားဟုတ်ဒီပစ္စည်းမဟုတ်ဒီပစ္စည်းအမေရိကန်ပြည်ထောင်စုရဲ့အကျိုးကျေးဇူးကိုခံစားပြီးဆိုရင်အမေရိကန်လွတ်ရေးအတွက်အသက်ပေးခဲ့တဲ့လူတွေစွန့်စားခဲ့တဲ့လူတွေကိုအောက်မိရတဲ့အခါသမျှမှာတော့ကျွန်တော်လည်းလုံးဝတက်တက်ကြွကြွပါဝင်တင်ပါတယ်ဆိုရဲကျွန်တော်ခံယူပါတယ်ခင်ဗျဟိုကတော့တကယ့်ဘာသာရေးပွဲဆိုတာကိုကယုံကြည်ခံယူနေသူရင်တော့မစော်ကားဘူးမနှောင့်ယှက်ဘူးအားပေးဘူးတော့လိုပါတယ်ဒါပေမဲ့ပါကူပါရမယ်ဆိုတော့အရာမျိုးတော့မရှိပါဘူးခင်ဗျဟုတ်ကဲ့မိပါခင်ဗျအမနိုင်ဘူးကုလူကလိုက်နိုင်လေလေကျွန်တော်လည်းကြိုက်လေလေပဲကျွန်တော်ကဘီယုံးမကတော့ကဲမကတော့
ဟုတ်အရန်ကောင်းတဲ့မိခွန်ဖြစ်ပါလေဂျေစုအရန်တင်ပါလေဒီမိခွန်အတွက်မိဘတွေအနေနဲ့လည်းယုံကြည်သူလည်းမဟုတ်သေးဘူးဗုဒ္ဓဘာသာတွေရှိသေးတယ်ဆိုတော့သူတို့ရဲ့ခံယူခြင်းမှာသာသမီတွေရဲ့ကတော့တော့ခံခြင်းမှာပဲဒါတို့ကဗုဒ္ဓဘာသာမဟုတ်တော့ဘယ်နဲ့ခရိယန်ဖြစ်ရဲ့ဆိုရင်တော့တမျိုးခံယူခြင်းပြောင်းရင်ပြောင်းမှာပေါ့ဒါပေမဲ့သာသမီတွေကအားလုံးတို့ကိုယ်တိုင်လည်းနားမလည်သေးတော့ကတော့တော့ခံခြင်းပဲ။ဒါဆိုအဲမဲ့ကျွန်တော်တို့ဘက်ကနေကတော့လာလဲတော့မမားဘူးလို့တော့ကျွန်တော်လုံးဝပြောရဲတယ်ဗျာ။ဒါတော့ခမခမမိဘကိုယူသေးပြီးတော့လက်ဟုတ်ချီတာဒါကျွန်တော်တို့ဖျားလို့ကူးကွယ်တာမှမဟုတ်ပဲအမေအဖေကိုကြီးညိုတဲ့သဘောလေးစားဒါတို့ယူရဒလိထုံးဆောင်တကူလောက်တာပဲလို့ကျွန်တော်အနေနဲ့ဒါပြက်ပြက်သားစွာတော့ခံယူတယ်။ကျွန်တော်တို့တိုက်သေးမှနေတဲ့အဖိုးကြီးတယောက်ဆုံးသွားတယ်ဗျ။ဟိုအဲ့မှာဆန်ကဖေးပန်ရှင်ဘိုးကြီးအော်တို့သူရအတုဘမှာလိုက်ဖို့တော့ရီဝေးတင်းချမ်းရောက်တဲ့ခါမှာသူ့သားနှစ်ယောက်ကအဖေအကောင်းတဲ့ခေါင်းနားမှာလက်အုပ်ချီပြီးတော့ကတော့တယ်ကျွန်တော်အနေနဲ့တော့ဒါရှစ်ခိုးကူးကွယ်တယ်လို့မမြင်ဘူးအဖေကိုကြီးညိုခဲ့တယ်လို့ပဲကျွန်တော်ခံတယ်။ကျွန်တော်ဆိုရင်တော့ဒါတော်တော်ကောင်းတဲ့ယဉ်ကျေးမှုလို့တော့ကျွန်တော်ခံရတယ်။ကျွန်တော်ကတကယ်ပြောင်းပြန်ခင်ဗျားတို့သဘောကျအောင်ပြောတာတော့မဟုတ်ဘူးနော်ဒါ။ဘာဖြစ်သေးတယ်လဲ။ကတော့ဒါကကူးကွယ်တာမှမဟုတ်တာကြီး။အဖေပူကြီးနတ်တယ်ဆိုရင်လှုပ်ဖို့ကျွန်တော်နေကျွန်တော်တက်ရေးရယူသားသားပြောချင်မှလှုပ်စမ်းမှ။ဒါဖေးရရယူရတယ်လေပြောင်းလဲတာမှမဟုတ်တာကြည်ဒါသူတို့လေ1 minute စီနေလေလုတ်ပါလို့ကျွန်တော်ပြောကျွန်တော်ကိုတပီမဲတယ်ဆိုတော့ကျွန်တော်အဲ့လိုပဲပြောချင်တယ်ဗျလုတ်စမ်းပါဘာဖြစ်သေးလဲကျွန်တော်တောင်းမှမုံစားခြင်းလို့ဘုန်းကြီးကိုကတော့တည်တယ်လေမလားအချို့ခရိယန်တွေကပြင်းထန်လွန်းလာကြည်တယ်အဲ့ဒီမှာရုပ်တုကိုကူးကွယ်တဲ့လူတို့ခံစားပြတော့ငရဲချက်ချင်းပူလိုက်တဲ့လူတွေရှိသေးတယ်မဟုတ်ပါဘူးကိုဖုံးကြီးကိုလည်းជីညူရင်ជីညူပြဆန်းပါကူးကွယ်တာမဟုတ်ငါတို့ကူးကွယ်တာယေရှုဖြစ်တယ်အာမင်ဒါမဲ့အပြင်ပန်းတရာနေနဲ့ယူတည်မှုជីညူမှုအေးတာပါဖြစ်သေးတယ်ဥမာခင်ဗျဂျပန်ပြည်သွားရင်ဂျပန်ဒီအားလုံးကတူတူသမင်းစားတဲ့ခွဲတော့မယ်ဆိုရင်အချင်းချင်းဆဲခါမကလုတ်ကြတဲ့အချင်းချင်းကျွန်တော်ကဂျပန်သွားတဲ့ခါတိုင်းဒုက္ခရတယ်အဲ့လိုမကုန်းတတ်လို့သူကကုန်းတယ်သူကမကုန်းရင်သူတော့ရိုင်းနေလို့ထင်တာအခုဂျပန်မှာရောက်နေတဲ့ကျွန်တော်မမပီကလူတွေအကုန်လုံးကုန်းတာပဲဂျပန်နဲ့ပေါင်းလို့အစင်ပြောင်းကုန်းပြရတယ်ကျွန်တော်မကုန်းခြင်းလို့တခါတောင်ကအဆူခံမှုတယ်ကိမမာနာကြီးလာကြီးလာဟာငါအချင်းမပါလို့ဂျပန်အမြင်မှာတော့မကုန်းတာရိုင်းတယ်နော်အရင်ကြီးမှုလေတာယဉ်ကြီးမှုမတူဘူးလေဗမာပြည်မှာလူကြီးသူကြီးရှိမှရှောက်ရယ်ခေါင်းငုံသွားရတယ်အရင်ကြီးမှုအဲ့မှာလူကြီးရဲ့စိတ်ချမ်းသာရင်ကော့ပြီးတော့သူတို့ရှိမှသွားရင်လူကြီးတွေမကြည့်တာဒါပေမဲ့အမေရိကမှာခင်ဗျာအဖိုးကြီးရှိမှရင်ကော့သွားရင်လည်းသူတို့ကယူမဆိုင်ဘူးအမေရိကမှာလာပြီးတော့လူကြီးရှိမှထိုင်ပြီးတော့တဲ့လူခြေတော့တင်ပြီးတော့ဒီလူနေရင်လည်းသူတို့ကယူမဆိုင်ဘူးဗမာပြည်မှာလူကြီးရှိမှသူတို့ထိုင်စမ်းခင်ဗျာပြောတာစကားတစ်လုံးမှဝင်တော့မှာမဟုတ်သူတို့နားထဲဟုတ်တယ်မလားဗမာပြည်မှာကျွန်တော်ចောင်းသားတွေ
ိမ်တိုင်တက်ဆန်းဤဝင်ကြီးလျောတယ်ကျွန်တော်အမြဲတမ်းကျွန်တော်ចောင်းသူចောင်းသားတွေကချင်းတောင်ကလာတော့မျက်မှတ်ယဉ်ကြည့်ဖို့နားမလဲတဲ့အဖွဲတွေခင်ဗျားတို့ဗမာအိမ်တွားရင်တို့ဖျားဆင်တော့မှမင်းကလေးတွေတတိထားတော့ခြီးဒီပါတွားမဆင်းနဲ့အထွတ်ထွတ်ဖျားဆင်တဲ့ကိုခြီးမဆင်းမိနဲ့ခင်ဗျားအမောင်းထုတ်ခါရမယ်ပြောရလူရီယာတို့ယဉ်ကြည့်မှုကိုကြော်ရင်လက်မခံနိုင်တော့လူတိုင်းကယဉ်ကြည့်မှုအထဲမှာနစ်မြုပ်တဲ့လူသားတွေရဲ့တပါဟုတ်ဗမာပြည်မှာထမင်းစားရင်လူကြီးကိုအရင်ဦးချရတယ်စားခြင်းတပါဆိုလို့ကအရင်သွားစားလို့တော်တော်ရိုင်းတဲ့လူပဲတို့ချင်းတောင်မှာဒါမရှိဘူးစားခြင်းနဲ့လို့စကားရိုင်းတယ်လို့လည်းမခံစားဟုတ်တယ်နော်တရားမြန်မာတိုင်းရင်သားချင်းစစ်စုပြီးမှမတူဘူးမတူကျွန်တော်အိန္ဒိယမှာကြောင်းသွားတဲ့တော့ဗမာပြည်မှာမင်းကလေးတွေကထမင်းကိုအိမ်ရှိမှမလန်းကြဘူးလေမင်းကလေးထမင်းလန်းတဲ့အောက်မှာဝင်းမြင်းဘုံနေတယ်ဆိုပါပဲလားဗမာပြည်မှာဒါကြောင့်ဆန္ဒပြတုံးကတောင်းလန်းပေါ်မှာမင်းကလေးထမင်းတွေလဲစစ်သားတွေမတွားတော့ဘူးလေတော့အောင်မြင်တဲ့ပွဲဖြစ်သွားတယ်အရင်ကြည့်မွေးရဒါပေမဲ့အိန္ဒိယမှာကျွန်တော်ရောက်တော့ဟောမင်းကလေးတွေကထမင်းမကောက်ဘူးအောက်ခံပေါင်းပြီးရောအတွင်းဘော်လီရောချိန်ရှိမှလမ်းအောက်မှာကျွန်တော်တို့ကောင်းကောင်းတည်းပြီးတော့တွားတဲ့လူကလည်းတွားယောက်ျားသားတွေဂယုမဆိုင်ဘူးသူတို့ဗမာပြည်တဲ့ရမ်းရမ်းတာကိုအိန္ဒိယမှာမရမ်းတော့ပြန်ဘူးခင်ဗျကျွန်တော်ယူအမမက်သဒစ်အသင်းတို့ဆီကလောက်တာလေမိစိုးလေမရနဲ့အောင်ရှိတယ်ကျွန်တော်တွားလေတော့ရီချိုးခန်းမှာသူအမျိုးသမီးကသူ့ထမင်းနဲ့ရီချိုးပြီးတော့သူရီချိုးပြီးရင်ထွက်လာအဲ့ဒီထမင်းကိုဒီလိုညစ်ပြီးတော့သူ့ယောက်ျားကိုပြေးလိုက်တယ်အမိန်သမီးရီချိုးတယ်ပဲအဲ့ဒီဆရာတင်းလို့ဆရာကြီးကအမျိုးသမီးရဲ့ထမင်းကိုပြန်ပတ်ပြီးတော့ရီတော့ချင်တယ်ကျွန်တော်ရဲ့မျက်စိမှာမအီမလဲကြီးသူတို့ကဂယုမဆိုင်ဘူးဒါသူတို့ဂယုမဆိုင်တော့ငါတို့ပါဝင်ရှုံနေတော့မှာလေဟုတ်တယ်မလားရင်တကြောင်ကျွန်တော်တတမှာလူမှာတန်ဖိုးထားတာတွေမတူတော့ဘူးတယောက်တည်းရန်ကြီးကြီးတာတယောက်တည်းတိတ်အေးမကြည့်ဘူးကျွန်တော်အိန္ဒိယမှာကျောင်းတက်တော့ကျွန်တော်တို့ကျောင်းကိုဆက်ကြည့်ဒီအမေရိကကသာသနာပြုဆရာကြီးသူ့တမီးလေးကဆယ်ကျော်တက်မှလေးအဖေကမြုပ်ထဲကနေကလားမုံတွေဝယ်လာပြီးတော့ကလားမုံတွေကတညက်ရည်တွေအချိုတွေရည်တွေဒီလိုကြတယ်မလားဒီအမေရိကန်မလေးကအချိုကြီးဒီခန့်ညွညွအချိုကြီးရောင်းနေတော်လည်းအသားဖြူဖွေးနေတော့မြင်နေရတယ်ဒီအမေရိကန်မလေးအဖေယူလာတဲ့မုံကိုရှာနေတယ်လို့ကျွန်တော်ကြောင်းသားတွေအားလုံးရှိမှလူရက်နေတာကျွန်တော်မြန်မာမျက်စိနဲ့တော်ရိုင်းတယ်ဗျအဲ့လိုရှာနေလူတွေရှိမှဒီလိုရက်တာဒါပေမဲ့သူ့အဖေကတော့သူဝယ်လာပြီးတဲ့မုံကိုသူ့သမီးအားရပါရရှာနေရက်တာသူတော်အားကြတဲ့ပုံပဲငါဝယ်လာပြီလားတမီးတော်ကျဲတယ်နောက်တခါဝယ်ပြီးဦးမယ်ဆဲပုံစံမျိုးနဲ့ကျွန်တော်မြန်မာမိဘသားစဉ်ဟဲရိုင်းတယ်ရိုင်းတယ်လို့ပြောမှာအဲကျွန်တော်မြန်မာတချို့ရိုင်းတာဒီတချို့လူစက်မရိုင်းဘူးအရင်ကြီးမှုရင်ကြီးမှုနဲ့ကူးကွယ်ခြင်းတော့မရောမိလေနဲ့အဲကျွန်တော်ဗမာမြန်မာရင်ကြီးမှုတအားကောင်းပါတယ်မိဘကိုကတော်တာဆရာသမားတွေကတော်တာကိုယ်ခွဲတာမဟုတ်ဘူးဒါယဉ်ကျေးမှုကိုလှုပ်တတ်ရင်လှုပ်ပါအဖေမီပူကြည်နဲ့တည်းဆိုရင်လှုပ်လိုက်စမ်းပါအောင်အဖေမီအသက်ရှင်လို့စိတ်ချမ်းသာပါစေလားကျွန်တော်ပြောချင်တာနော်ဒါကျွန်တော်ခံယူချက်ပြောတာနော်မမားပါဘူးအဲ့ဒါလားကိုငရဲမပူပါအာမင်တချို့ကယံပြင်းထန်လွန်းတာကြည့်တယ်အဲ့ဒါမျိုးပြင်းထန်လွန်းတဲ့ခံယူချက်တချို့ခရိယန်တွေမှာရှိတယ်အဲ့ဒါမျိုးမဟုတ်ရဘူးယဉ်ကျေးမှုကယဉ်ကျေးမှုသွားဆန်းပါလေးစီဒါမိဘတွေအမှမပြောင်းလဲတဲ့မိဘကြီးကိုစိတ်မချမ်းသာအောင်မလုပ်ပါနဲ့စိတ်ချမ်းသာပါစေတည်ပျော်ကြပါစေလားအာမင်ပစ္စည်းလက်ဆောင်နဲ့ပြိမယ်သူတို့ကြိုက်တဲ့ပုံစံလေးနဲ့နေပြမယ်ဘာဖြစ်သည်လဲကျွန်တော်ယေရှုကိုယုံကြည်တာဘာကမှလဲလို့မှမရတော့တာကြီးအတွင်းတဲမှာခိုင်မာနေပြီမဟုတ်ဘူးလားကျွန်တော်ကတော့အဲ့လိုပဲကြံတယ်ဒါကျွန်တော်ကိုမေးမိလို့များခင်ဗျားတို့ဆွေမျိုးတကယ်ခင်ဗျားတို့ကိုဒါမျိုးလို့တော့မကောင်းဘူးလို့ပြောတဲ့လူတွေများရှိခဲ့ကျွန်တော်ကိုများမကြိုက်တော့ဘူးလားတော့မကြည့်ပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာတော့
ဒါကျွန်တော်ခံရွက်ချက်တနာဒါအပြင်ပန်းမှာယဉ်ကျေးမှုလို့တာဘာမှမမားပါဘူးလို့တော့ကျွန်တော်ပြောချင်ပါတယ်အာမင်ဘဝတည်းတည်းကျွန်တော်ခရီးရန်ပြစ်ပေးမယ်ရွှေတကုံဘုရားသွားရင်သူများတွေဖနာချွတ်တာပဲကျွန်တော်တော့မချက်လို့မရဘူးလေဒါသူတို့ရဲ့ဘာသာရေးထုံးစံချက်ရတယ်အချီညို့ပေးရတယ်မစော်ကားရဘူးကျွန်တော်ဖန်တာမချက်ချင်ပြသူတို့စိတ်နာတယ်ဆိုရင်မတွိုင်းလည်းမတွားနဲ့ပေါ့ဒါမှမဟုတ်ရင်တွားမှတော့လေဖနာချက်ပေးလိုက်ပေါ့ရွှေတကုံပြရသွားရင်မဟုတ်လားအဲကျွန်တော်အဲ့လိုပဲပြောချင်တယ်တချို့ကအရန်တယူတန်လွန်းကြီးတော့နည်းနည်းဒီလိုလက်အုပ်ချီလိုက်တာနဲ့မဟုတ်ပါဘူးအဲသူတို့ကုတိုင်ကမှမပြောင်းလဲသေးတယ်ဒါကြောင့်အမေပြူလည်းအထင်မလွဲပါနဲ့ဒါကျွန်တော်အနေနဲ့တော့ဒီလိုပဲကျွန်တော်ကိုမေးတဲ့တစ်ကြောင်တော့ကိုဂျိုခင်မင်းမင်းအမတော့ဘယ်လိုပြောရလဲတော့မသိဘူးနော်ကိုမူအောင်ခင်မင်းမင်းမဘယ်လိုပြောရလဲတော့မသိဘူးကျွန်တော်ကတော့ဒီလိုပြောပါတယ်မယိုင်းပါဘူးဒါယေရှုကိုညင်းပယ်တာလည်းမဟုတ်ပါဘူးယဉ်ကျေးမှုပဲကျွန်တော်ဆိုရင်ဟိုကျွန်တော်အဲ့တိုက်တဲ့ကအဖိုးကြီးဆုံးတော့သူ့သားနှစ်ယောက်ကလက်အုပ်ချီပြီးတော့အဖေကိုကတော့တွေ့တာအလားတတော်ချင်းကြည့်လို့မိတယ်။ဩအမေအဖေဆိုတာဒီလိုလောက်ရမယ်။ဒါကြောင့်ကျွန်တော်မြန်မာလူမျိုးတွေကမိဘကိုယူသေးတာမပြတ်ဘူး။ကျွန်တော်တို့ချင်းနေရမှမိဘကိုစော်ကားတာမိဘကိုပြန်ပြောရတာချင်းလူမျိုးတွေဆဲတောင်ဆဲမြန်မာလူမျိုးတွေကမိဘကိုမဆဲဘူး။ကျွန်တော်ဗမာတွေအဲ့ဒီနေရာမှာဗမာလူမျိုးတွေရဲ့ယဉ်ကျေးကိုကျွန်တော်အရန်ချီးကျူးတာဗျ။တကယ်ပြောတာမိဘကိုဘယ်တော့မှသူတို့ဘလောက်ပဲအယက်မူပြီမဲ့သူတို့မိဘကိုမစော်ခါဘူးကျွန်တော်ချင်းနေရတော့မိဘကိုလည်းဆဲတဲ့လည်းကဆဲအမေကိုတောင်ရိုက်တဲ့လူရှိတယ်နော်တော်မိုက်အိုင်နေကျွန်တော်တိတဲ့ကျွန်တော်ချင်းအချို့အမျိုးရှိတယ်အမေကတောင်မှသားသမီးတွေကိုကြောက်ရတဲ့အမေတွေရှိတယ်နော်အဖေတွေရှိတယ်သားသမီးတွေကိုတော့မစူမပြောဝင်းနဲ့ပြီးပါလိမ့်ရှိတယ်။နည်းနည်းလေးတင်းဆောင်ပြအဖေနဲ့အမေကိုပြန်ဟောက်ထဲ့တဲ့သားသမီးတွေရှိတယ်။အများပြည့်ဗမာတွေကအဲ့ဒါမျိုးရှိဘူး။အကြောင်းတို့ကဗုဒ္ဓဘာသာယုတ်သူစင်သူကိုဒါကိုးကွယ်မိတာ။မိဘကိုယူသေးတဲ့အပိုင်းမှာတော့ကျွန်တော်ပြောချင်တယ်ဗျစံနမူနာယူထိုက်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်။ဒါလည်းပဲကျွန်တော်ခံယူတယ်။အာမင်ဒီအမေရိကန်တွေကကျွန်တော်တို့မြန်မာယဉ်ကျေးမှုတည်ရနော်တော်တော်မူတူးတက်တော့မလို့တောက်တယ်နားဟုတ်တယ်လေဆိုတော့ကျွန်တော်တို့ရဲ့တူးတက်မှုပိုင်းနဲ့ကောင်းပေမဲ့ယဉ်ကျေးမှုပိုင်းကိုတော့ကျွန်တော်မြန်မာပြည်ယဉ်ကျေးမှုကျွန်တော်တားလေးစားပါတယ်တားလဲမွန်မြတ်တမှုကျွန်တော်လည်းဗမာပြည်နေပဲကြီးလာတော့လာတော့မသိဘူးမြန်မာယဉ်ကျေးမှုကအရန်သဘောကျတယ်ယူတည်တဲ့နဲ့သူကိုယူကြည့်တယ်။ကြီးညိုတဲ့နဲ့သူကိုကြည့်တယ်။ဒါပဲဟန်ဆောင်နာပြပြနေပြတယ်လေ။ဟုတ်တယ်မလား။ကြီးညိုစွာယူရစွာကျင်နာစွာနေပြတော့လူကြီးမိမာတွေစိတ်ချမ်းသာစေတယ်။ဒါကောင်းတာပဲလေ။အဲ့လိုလုပ်ရင်နဲ့နောက်ဆုံးစိတ်လဲတကယ်ပါလာကြတာပဲလေနော်။ဟန်ဆောင်နာမျိုးလဲမဟုတ်ပါဘူး။တကယ်လဲစိတ်ပါလာကြ။မိမာဆိုတာမိမာဂျေစုဘယ်တော့မှမမေ့ဘူး။မိဘစရာကျေးဇူးဘယ်တော့မှမကျော်နိုင်ဘူးဒါကျွန်တော်ရခံယူချက်ကိုပြောရနော်လက်မခံနိုင်ခဲ့လို့ဟိုညကြရင်အိမ်မှာအချာကပြန်ဆူရင်လည်းတော့ကျွန်တော်ကလည်းအပြစ်ဖို့လေနော်နော်နော်ကိုမောင်အပင်ကဆူရင်ကျွန်တော်ပဲအပြစ်ဖို့လေဒါကျွန်တော်ခံယူချက်ကိုယူယူသားသားပြောတာပါမေးလို့မေးလို့မေးလို့ဒါချင်းချင်းမရလို့တာတကောကောင်းပါလေလို့ပဲကရောဇန်ဘာဘာဖြစ်တည်တယ်မေဘီဂျီနတ်ပါစီငါတာခရိယံပြစ်တာ ਨੇ ရိုင်းသွားတယ်ဆိုတာတက်တော့ပိုကောင်းမယ်ထင်ပါတယ်ဂျီနတ်တဲ့ကိုကျူခင်ဗျာဂျီနတ်တော့ဖြေတာတော့မဟုတ်ဘူးเนาะတကယ်ကျွန်တော်ခံယူချက်ကိုပြောတာဘသူပဲမိမိကျွန်တော်ဒီလိုပဲဖြေမှာ
မြည်တဲ့လူရှိတော့မြည်တဲ့လူရှိမှအားနာလို့ဒီလိုအဖြစ်မျိုးပြေးတာတော့မဟုတ်ဘူးတကယ်ကျွန်တော်ခံယူချက်ဖြစ်တယ်ရှိပါတည်တလားပြောတယ်နော်မြပြမိခွန်လေးတွေမိတာကျွန်တော်လည်းဖြေရတာပြောပါတယ်ရှိရင်နားမနာနဲ့တော့ပြောကြတော့ဂုံတော့မှာတော့အချိန်ကကျွန်တော်ပြန်ပြီးမှအဟိုအဲ့ဒါလေးမဆွေးနွေးလိုက်ရဘူးဆိုတာမျိုးဖြစ်သွားမှဆိုလို့ပြောကြပါလားရှိပါသေးတလားရှိပါသေးတလားမရှိတော့ဘူးဆိုရင်လည်းဆရာဘယ်လိုလုပ်မလဲနှီးကုန်ချုပ်တာပေါ့โอเคเอาได้ๆဒီမှာနားရအောင်เนาะဒါဆိုရင်ကြီးနဲ့တလားကဲခဏလောက်ထိုင်ရင်းနဲ့ပဲကြီးဆိုတော့ချိန်မှန်ပြီးခဏနားရအောင်ฮาเลลูยาကိုရောဖျားဒီနေ့လေကျွန်တော်တို့ဆွေးနွေးတိုင်ပင်ညီနိုင်တာတွေအတွက်ကြီးဆိုတော့ကိုချိန်မှန်ပါတယ်ကောင်းကြီးဖြစ်စေတော်မူပါလွတ်မြောက်ချင်းချင်းတက်ချင်းတွေဖြစ်စေတော်မူပါအိုးကိုရောတမန်တရားကိုပို့ပြီးတော့ပိုင်းချပြီးတော့မင်္ဂစွာပိုင်းချနိုင်ဖို့မဆာတော်မူပါကျေးဇူးတင်တယ်။အိုးနားတဲ့အချိန်မှလည်းကောင်းကြည့်ပေးပါဆက်လက်ပြီးတော့ညနေစည်းဝေးလည်းနောက်ဆုံးအစီအစဉ်ဖြစ်တဲ့အတွက်ကြောင့်ကောင်းကြည့်ပေးပါဗိတ်သိပ်ပါလာမယ့်ပရိသတ်တွေကိုရောသာသမီတွေလည်းအချိန်မီပို့ဆောင်ပေးပါစစ်စင်ကိုကိုရောချုပ်ကန်ပေးပါကယ်တင်ရှင်ယေရှုနာမ၌ဆုတောင်းပါလေပါဗျာအာမင်ကျွန်တော်ကနေရောညရောပြောနိုင်တာမအနော်ကြောက်လားကျွန်တော်ကိုကျွန်တော်အနော်လို့ပြောတာပါဘုရားခွန်တာပဲကျွန်တော်ကတိုးစားမစတခါတရားရောချက်တပုတ်ခေါ်ပြတာနဲ့တတော်မောနေပြီဒီမှာတနေ့လုံးဟောတယ်ဆိုတော့အနော်ခင်ဗျားတို့စူတောင်းတာသာ